င်္ဂလာပါကျွန်တော်တို့ဒါချီလေးကကျွန်တော်ဥတင်ဆွေလောက်တာနဲ့အကျင့်ပါတော့မယ်နဲ့တူတယ်ရှေ့ကနေပြီးတော့ရှာဦးဖုံးကအဘတရားပြောသွားတော့ဒါချီလေးမျိုးမှာရှိတဲ့ပြည်သက်ကြီးကလည်းလက်ခုပ်လိုဝါးတွေတီးပြီးတော့အားပေးကြတယ်အဲ့ဒီအချိန်မှာပဲကျွန်တော်ကတယ်လီဖုန်းတွေလာတော့အပြင်ထွက်ပြောရပါတယ်နိုင်ငံတော်သမ္မတရုံးကဖုံးဆက်တာပါနိုင်ငံတော်သမ္မတရဲ့ပြောရေးဆိုခွင့်ရှိတဲ့ပုဂ္ဂိုလ်ကဖုံးဆက်ပါတယ်ခမ ्या ခုပဲရောက်နေတယ်လေတဲ့ကျွန်တော်တာချိလိုက်မှာပါလို့သမ္မတကြီးကပြောခိုင်းလို့ခမ ्या ကိုခွန်လန်းဆက်တာတဲ့ပုံမှန်18ကိုခမ ्या တို့စာရေးဆရာတွေကမကြိုက်ဘူးမလားတဲ့မကြိုက်ဘူးကျွန်တော်တို့ညီငယ်တယောက်ဖြစ်တဲ့ဒီငင်းလင်းကိုလက်ထိတ်တယ်မှာခြေထိတ်ပါခတ်ပြီးတော့ဆောင်ရွက်တဲ့ခင်ဗျားတို့ပုံမှန်ကိုကျွန်တော်မချိုက်ဘူးလွတ်လပ်စွာဆန္ဒထုတ်ဖော်ခွင့်လွတ်လပ်စွာပြောဆိုခွင့်လွတ်လပ်စွာစူဝေးခွင့်ဆိုတာအခြေခံဥပဒေမှာပါပြီးသားပဲအဲ့ဒါကိုခင်ဗျားတို့ကပုံမှန်18နည်းဥပဒေနဲ့ပြန်ပြီးတော့ကန့်တချုပ်ချယ်တဲ့အတွက်လုံးဝမချိုက်ဘူးအေးတဲ့ခင်ဗျားတို့မချိုက်ပြင်မြတ်ကျုပ်ကလည်းတောင်းရှိတော့ပြောရအောင်မယ်တဲ့အခုခမည်းမကြိုက်တဲ့ပုံမှန်18ရဲ့နောက်ဆက်တွဲထပ်ထွက်လာပြီတဲ့ပထမဆုံးပုံမှန်ကပုံမှန်18ဓာတ်ရင်ကောင်းတဲ့ခမည်းဘာဖြစ်လို့ကျွန်တော်ခလိုက်လာပြောနေတာလဲလို့ခမည်းတို့စာရေးဆရာတွေနဲ့ဆိုင်လို့ပါထို့သဖြင့်ခမည်းတို့လိုတိုင်းနိုင်ငံလုံးပတ်ပြီးတော့ဟောပြောဝတ်တွေလုပ်နေတဲ့သူတွေနဲ့ဆိုင်လို့ပါအဲ့ဒီပုံမှန်ကဘလို့ကြိုးတရားမှုရှိတယ်လဲပြောပြလို့မြန်လို့အဲ့ဒါကတော့တခြားမဟုတ်ပါဘူးတဲ့ခမည်းတို့ဟောပြောတဲ့သူတွေကိုအောက်ကပရိသတ်ကလက်ခုပ်တီးပြီးအားပေးရင်ပုံမှန်18ဓာတ်ရင်ောက်ဆိုတဲ့ပုံမှန်နဲ့အလုတ်ကျန်းတဲ့ထောင်တာ3လချမယ်ပုံမှန်ပါပဲအဲ့တော့ဒါချီလေးကကျွန်တော်တို့စာပေချင်းပြည့်တဲ့ကြီးကမကြောက်ဘူးဆိုတဲ့သဘောပေါ့အဲ့ဒါနဲ့ကျွန်တော်ကပြန်ပြောရတယ်ကျွတ်တော့ကနေတကာလှည့်သွားနေတာတချို့ကအိမ်ကိုင်းနေတဲ့အချိန်ကျတော့လက်ခုပ်တန်အသိမမြည်ဘူးပေါ့ဗျာလို့တော်နေဒီမှာကြတော့သူတို့ကျင်းနိုင်ရင်ကျင်းတော့အပတရားတီးကြတာလို့ယုံကွဲပေါအောင်တီးတယ်လို့အဲ့ဒါကြတော့ခင်ဗျားတို့ဘလို့တတ်မှတ်မလဲမပူနဲ့တဲ့အဲ့ဒါပုံမှန်18ဓာတ်ရင်မဟုတ်တယ်အလောက်ကျမ်းနဲ့ထောင်တာ6လပဲဆရာဆောသောဆရာဦးဖုံးကသူချိုးချင်နေစားတဲ့အကြောင်းပြောနားထောင်လို့ကလည်းအလွန်ကောင်းဆရာဖုံးကကျွန်တော်တို့ကတော့ဆရာဖုံးကိုမာတီဆရာဖုံးကိုခေါ်ပါလေမာတီဆိုတာကျွန်တော်တို့ကလိုင်းနေအများကြီးပေါ့ဆရာဖုံးကကဗျာတွေလဲသူကကဗျာဆရာထိုင်ငိုခြင်းစိတ်ပေါက်သွားအောင်သူပြောနိုင်တယ်ဝိထုတွေကိုလဲသူပြောရင်ဝိထုရေးဆရာတွေမျက်ရည်ပေါက်ပေါက်ကျသွားအောင်သူပြောနိုင်တယ်သူကိုယ်တိုင်ကလဲအတွေးခေါ်စာတွေအများကြီးရေးတဲ့သူတချင်းဆိုအတန်လဲအလွန်ကောင်းအဲ့တော့ကျွန်တော်တို့ကသူ့ကိုမာတီဆရာဖုံးလို့ခေါ်တော့နှုတ်ဆက်လိုက်တဲ့အခါကျတော့လက်ခေါက်မုတ်တန်တွေတွှွှီကြအဲ့တော့ကျွန်တော်ကစောစောကပြန်ပြောတဲ့စကားလေးကိုသတိရသိက္ကိုဝေးလံခေါင်းပြီးတဲ့နေရာဒီမှာလို့တောကပေးသက်ကလက်ခုပ်တရုံနဲ့မကဘူးလို့လက်ခုပ်ပါမဟုတ်တယ်လို့ခင်ဗျားဘယ်လိုလုပ်မလုပ်လို့ဆိုတော့မပူနဲ့တဲ့အဲ့ဒါပုံမှန်18တာတလင်းချိတ်တဲ့အလောက်ကျမ်းနဲ့ထောင်တန်တစ်နှစ်အဲ့တော့ကျွန်တော်တို့လည်းအခုမှပဲနည်းနည်းလေးဘဝင်ကျသွားတော့တယ်အဲ့တော့ကင်မရာမဲနေရကျွန်တော်တို့ကိုတေချာချိန်ပြီးရိုက်ထားကျွန်တော်တို့ပြောတဲ့ဆိုတဲ့စကားတွေကိုတေချာမှတ်တမ်းတင်စိတ်ထဲကတော့ကြည်နေနေကိုင်းလေးတမျက်မျက်ဝါးပြီးသဘောကျကိုကတော့ကိုအားပေးနေတယ်ထင်တာပေါ့သူစိတ်ထဲကကြိတ်ပြီးပြောနေတဲ့စကားကိုဖြစ်ကိုခံကိုဖြစ်ကိုခံမဲမျက်နှာပြုံးကြည့်ပြီးနဲ့ဆရာဖုံးကတော့သူ့ကိုအားပေးနေတယ်ထင်မှာအခုလာပြန်ပြီကျွန်တော်ကိုပြုံးကြည့်ပြီးနဲ့ကြည်နေပြန်ပြီပေးသက်ဖက်လဲနည်းနည်းပါးပါးလှည့်ပြီးရိုက်အောင်အကိုရဲ့အဲလက်ခုပ်တွေလက်ခုပ်တွေမှုတ်တဲ့သူတွေအသေးချရအဲ့ဒါမှကျွန်တော်တို့ကားတစီးတဲ့အတူသွားအောင်သေးကြရဲအလားတစ်နှစ်ပဲနှကမုတ်တော့နှစ်နှစ်ပဲအဲ့တော့ကျွန်တော်အကူဆရာပေါ့နော်ကျွန်တော်အကူကြီးပေါ့အင်တာအပြောကောင်းတယ်ကျွန်တော်တို့ပြောဟောသူချင်းကိုယ်တိုင်ကိုငေးယူရပါလေဆရာဖုံးနဲ့ကျွန်တော်တို့ကနေရာတော်တော်များများကိုလည်းအတူတူသွားကြဆိုတဲ့အခါကျတော့ဘာပြဿနာမှမရှိပါဘူးသူကလည်းကျွန်တော်ကိုညီတယောက်လို့ချစ်ပါတယ်ကျွန်တော်လည်းသူ့ကိုအကူတယောက်လို့ချစ်ခင်လေးစားပါတယ်ဒါပေမဲ့ခဏခဏသူစိတ်မတွေ့ရင်မတွေ့တယ်လို့ကျွန်တော်ပြောတယ်စကားလေးတခွန်းနှခွန်းတော့ပိတ်သက်ရှိမှာပဲကျွန်တော်ကလူဆုံလုံးလေးရှင်းပြခြင်းပါ
ခဏနဲ့သွားရတာအားလုံးဆင်ပြေတယ်ဟုတ်ကဲ့ပါကိုဆင်ပြေပြီလားနှစ်ချက်ရှိတယ်နည်းနည်းတော့လန့်တော့တာပေါ့ဟိုကသူ့ထက်ဇလင်းကနေငဲတယ်လေခမရစပင်းနေပဲတဲ့ဗျာလို့ကျွန်တော်စပင်းကတက္ကသိုလ်ကျောင်းသားဘဝလဲဒီစပင်းကြီးနဲ့နေလာတာပါကိုရဲ့လို့အခုလည်းပဲ9နှစ်10နှစ်ရှိပါပြီပေါ့ခမရစပင်းကတုတ်စီကိုဘာပါလာတယ်ဗျအခုလည်းကျွန်တော်တို့အခါတက္ကသိုလ်ကမှနှစ်ယောက်အတူတူတဲတာပါသူ့စီမှာကျွန်တော်စပင်းမွေးဘယ်နှမွေးပါသွားပြီလဲတော့ကျွန်တော်မသိပါဘူးအင်းရောက်ရင်အမတန်ရုံးစင်တွေကပြဿနာရှာတယ်ဒီစပင်းအရှိကြီးအဲ့တော့သူ့မှာပြောရတယ်ပေါ့ဒါညီမင်းညိုရဲ့သဘင်မှာပေါ့အဲ့တော့သူ့ရဲ့သမီးလေးဖြစ်တဲ့ချစ်ပေါ့ဆိုတဲ့သမီးလေးကလည်းရှိအဲ့သမီးလေးကယ်လို့အဲ့သမီးလေးကယ်လို့ကျွန်တော်ကနည်းနည်းလေးသက်သာရဟုတ်တယ်တဲ့မမေးတဲ့ဥညီမင်းညိုရဲ့သဘင်ဖြစ်နိုင်တယ်ဘာဖြစ်လို့လဲဆိုတော့သဘင်ကြီးကကြမ်းကြမ်းကြီးတဲ့အမျိုးသမီးတယောက်ရဲ့သဘင်မဖြစ်နိုင်ဘူးတဲ့တော်သေးတာပေါ့ကလေးကတော်လို့ကျွန်တော်ထင်တယ်ဆရာဖုန်းကလည်းအဲ့ဒီသဘင်စီအစတွေကိုအများအားအိတ်ထဲမှာစောင့်ဆောင်ထားလာမသိဘူးလိုရင်လိုသလိုသုံးရအောင်အဲ့တော့ညညကျွန်တော်အဲ့ရင်သဘင်စစ်ကနေစစ်ကနေဖြစ်ဖြစ်တော့တာသူလာလာနှောက်နေတာနေမှာကျွန်တော်ကြတော့ကောင်းကောင်းအိတ်မပြောဘူးတဲ့ तू ကခေါင်းချလိုက်ရင်အိတ်ပြောတယ်ဟုတ်တယ်ကျွန်တော်ကအိတ်မပြောဘူး तू ပြောတဲ့ထက်မှာပါတော့ကိုအိတ်မပြောတာလဲဝန်မခံရဲဘူးအာကုသူများတဲ့သူကအိတ်မပြောဘူးတဲ့သူကတော့ခေါင်းချလိုက်ရင်အိပ်ပျော်တယ်လေကျွန်တော်ကလည်းအချင်းအားရှိတာက3ရက်4ရက်လောက်ပင်ပန်းပြီးမှတစ်ရက်ကောင်းကောင်းအိပ်လို့ရတယ်အခုဆိုကျွန်တော်ဖြားတင်နေပြီဒီညဆိုရင်တော့ကျွန်တော်နည်းနည်းကောင်းကောင်းအိပ်လို့ရမယ်သဘောဒီညမှာအိပ်လို့မရဘူးဆိုရင်တော့သေချာတယ်မနေ့ပြန်လောက်ရမယ်အလုပ်တွေခီးစဉ်တွေနည်းနည်းနောက်ဆက်ရှိနိုင်တယ်ဒါပေမဲ့သေချာပါတယ်ဒီညတော့ကျွန်တော်အိပ်ပျော်အိပ်ဖို့လိုပါတယ်ဘာလို့ဆိုအာကုသူတွေနေနိုင်တယ်များနည်းအောင်ကျွန်တော်တရားလေးပါလေးထိုင်ဖို့လိုရင်ထိုင်ရမယ်သဘောရှိပါတယ်ဒါပေမဲ့အကိုကျွန်တော်ဂရီတစ်ခုတော့ပေးရမယ်ကျွန်တော်တရားထိုင်နေတဲ့အချိန်မှာအကိုနောက်ကစပင်းနေလာလာဆွဲမနှုတ်ပါဘူးလို့အင်မတန်ပြောစရာကောင်းပါတယ်ဒါပေမဲ့ပြောစရာကောင်းတဲ့အချိန်မှာပဲ message တစ်ခုကထပ်ဝင်လာပါတယ်မနေ့ကကျွန်တော်ဦးဦးမြင့်နဲ့ပတ်သက်တဲ့ကိစ္စကိုပြောတော့ကျွန်တော်ကကျွန်တော်တုံသင်ဆုံးပါတယ်ပေါ့နော်ဝေဖန်တယ်ပေါ့တုံသင်ဆုံးပါတယ်ပေါ့ဒီနေ့ပွဲအကောင်းဆုံးပဲတဲ့ဝတ္ထုလေးနဲ့ပြောတော့ဘောင်းဝင်တယ်တဲ့ရှေ့ကပြောခဲ့တဲ့ငါးပွဲကခင်ဗျားတက်တက်ရမ်းတာတဲ့အကိုလို့ကျွန်တော်ကိုခွန့်လွတ်ပါလို့ကျွန်တော်ကငငယ်တုန်းကလူမိုက်ပါလို့အခုကြီးတော့လည်းမလိမ်ပါပါဘူးလို့ရှေ့ကငါးဘွဲကတော့ကျွန်တော်ရမ်းကျင်လို့ကိုရမ်းတာပါလို့ဒီကနေ့ကတော့ဒေါသလည်းနည်းနည်းလျော့ပြီဆိုပြီးမနေ့ကပေးသက်ကိုအဲ့ဒါလိုတင်ပြခဲ့တာပါလို့ဆိုတဲ့ချိန်မှာပဲအခုဒေါသနည်းနည်းပြန်တက်လာနတ်မုံမှာပြောတဲ့အခွေကိုမန္တလေးကပေးသက်တွေကလှန်တောင်းတဲ့အတွက်အဲ့ဒီအခွေကိုမန္တလေးကိုရောက်သွားတယ်ခုပဲ message ဝင်လာဆရာအပိုင်းတွေအားလုံးဖြတ်တောက်ထားပါတယ်ဆရာဒီမိုကရေစီဆိုတာဒါမြန်လားအဲ့လိုအပိုင်းပိုင်းအတစ်တစ်ခုတ်ထစ်ပြီးတော့ဆရာနာရှင်ခေတ်ကတော့မှလုတ်ခဲ့တဲ့ဆောင်ရွက်ခဲ့တဲ့ကိစ္စကျွန်တော်ပေးထားတဲ့ကောင်းစဉ်က2015အထူးသဖြင့်လူငယ်တွေစိတ်ချလက်ချနေမိမှဆိုးလို့ပါစိတ်ချလက်ချယုံကြည်မိမှဆိုးလို့ပါတကယ်တော့သူတို့ဟာအမွန်ကြီးအကိုတွေပါမဆာလာနဲ့နဝတနာဖာအမွန်ကြီးအကိုပါအဲ့ဒီမဆလာပြီးတော့နဝတပြီးတော့အခုတက်လာတဲ့ဒီမိုကရေစီကလည်းအမွာကြီးပို့ပါပဲအဲ့တော့ခုကျွန်တော်တို့နိုင်ငံကိုအမွာဘူးညီအကိုတွေအဆက်ဆက်အုပ်စိုးလာခဲ့တာ30တိုင်ခဲ့ပါပြီဒါတော့မလို့လူငယ်တွေကိုကျွန်တော်က2015မှာရှောက်လန်းတဲ့နဲ့ပြင်ဆင်တဲ့နဲ့ထားရှိတဲ့နဲ့သဘောထားလေးတွေကိုကျွန်တော်ကဆွေးနွေးခြင်းလို့2015ဆိုတဲ့ခေါင်းစဉ်လေးကိုပေးထားခြင်းဖြစ်ပါတယ်အဲ့တော့စကားတွေကိုလည်းဝိတ်ဝိုက်မနေတော့ဘဲနဲ့ဒီကနေ့လိုရင်းတူရှင်းပြောမယ်လို့လည်းကျွန်တော်စိတ်ကူးထားတာလေးရှိပါတယ်အဲ့တော့အဓိကကတော့လူငယ်တွေကိုတော်စေချင်တာလူငယ်တွေကိုထူးချွန်စေချင်တာဖြစ်ပါတယ်လာမယ့်2015မှာ59ဆာလုံးကိုပြင်မယ်မပြင်ဘူးဘာမှမသေးကြပါဘူးဒေါ်ဆန်းစုကြည်သမရဖြစ်မယ်မဖြစ်ဘူးဘာမှမသေးကြပါဘူးအခုလူငယ်တွေကမျှော်လင့်နေကြတယ်ဒေါ်ဆန်းစုကြည်နိုင်ငံအခြေခံဖြစ်ခဲ့ရင်တော့ပညာရေးတွေကကောင်းတော့မှာပဲလူငယ်တွေအတွက်ခွင့်လန်းတွေကတော့ပေါ်လာတော့မှာပဲတိုင်းပြည်ရဲ့ရန်နေရာကြီးကတော့အဆအဆအရာရာတာယာတိုးတက်တော့မှာပဲအဲ့ဒါလို့တိုးတက်မဲ့အချိန်ကြာမှာငါတို့ဘဝကိုစမယ်လို့စဉ်းစားမိမှာဆိုလို့ကျွန်တော်ကဆွေးနွေးခြင်းဖြစ်ပါတယ်ဒေါ်ဆန်းစုကြည်တမရဖြစ်သည်ဖြစ်စေမဖြစ်သည်ဖြစ်စေလူငယ်တွေသိထားဖို့တစ်ချက်ရှိပါတယ်အဲ့ဒါကတော့ကိုထမင်းကိုကိုရှာစားရမှာဖြစ်ပါတယ်ကိုဘဝကိုကိုတိုးတက်အောင်ကြိုးစားရမှာဖြစ်ပါတယ်ကိုရဲ့အုံနောက်ကိုကိုဖွံ့ဖြိုးအောင်လုပ်ရမှာဖြစ်ပါတယ်ကိုယ့်ဘက်ကလည်းအစင်းနဲ့ပြင်ဆင်ထားပြီးတော့ကိုလိုလားတဲ့လူတို့ခေါင်းဆောင်ကလည်းသ
tu ye ten do ya ne ya ma yoshi tua bi so ye chenro dai bi ana ga ha a dai te alon de ko ne ko ka ba to do a de lo phit pho ma phit pho so le a chei ni ha long wa pe cha chin ma shi ba da chaung ma lo di ka ni a ne nge twi wi ni de ngei ngai ni de ana ga ko ma wen ma ye shao lan ni de lu nge rue shi ka yi chu tin pyesin nai mu chenro ga tri pe chin na phit ba le chenro a the ywe ne chenro tadin cha ne ma editor lou de a kha ကလေးတွေကိုကျွန်တော်ကသင်ကြားပေးခဲ့တာတွေအများကြီးရှိပါတယ်။အသက်20ဆယ်ရှိတဲ့ကလေးတွေဟာအင်မတန်အလုပ်လုပ်ချင်ကြတယ်။အင်မတန်မှလည်းစူးစမ်းကြတယ်။သို့တော်လည်းပဲသူတို့ဟာ activist လို့ခေါ်တဲ့တက်ကြွလှုပ်ရှားတဲ့လူငယ်တွေဖြစ်ပေမဲ့ clever လို့ခေါ်တဲ့ကြွန့်ကျင်လိမ္မာမှုကြတော့သူတို့မှမရှိဘူး။ clever and activist activist and clever ဖြစ်ရမယ့်လူငယ်တွေသည် activist and stupid ဆိုတဲ့ဘက်ကိုရှင်းနေတာကိုတွေ့ရပါတယ်။တရင်တော်လာလျှောက်တဲ့လူငယ်တွေဟာကျွန်တော်ကြောင်နယ်ကိုသတင်းတော်လာရှောင်းတယ်ကျွန်တော်ကမိကုံ၃ခုပဲမိပါတယ်ခေါ်တာကကမ္ဘာသတင်းတွေမြန်မာသတင်းတွေအဲ့ဒါတွေချွတ်ချွတ်ချွတ်ကျွန်တော်မမိပါဘူးမဆိုင်တဲ့အကြောင်းတွေကိုလည်းကျွန်တော်မမိပါဘူးအခုကျွန်တော်နိုင်ငံမှာတော့မဆိုင်တာကိုဂလိုင်းနဲ့ခောက်တာတွေအများကြီးပါစာမလက်မှတ်ပေးဖို့အတွက် posting ကြဖို့အတွက်လက်ထောက်ဆရာဝန်ခန့်ဖို့အတွက်မိတဲ့မိကုံကကမ္ဘာနိုင်ငံရေးရာအကြောင်းတွေကိုမိပါတယ်ဗင်နီဇွဲလားနိုင်ငံရဲ့သမ္မတနာမည်ကိုဖော်ပြပါအဲ့ဒီဆရာဝန်လုံးမဲ့ကလေးဟာဗင်နီဇွဲလားသမ္မတကိုသိဖို့လားဘယ်စင်းနဲ့ဘလို့ကုရင်ဘယ်ယောဂါပျောက်တယ်ဆိုတာသိဖို့အဓိကလားဆိုတာတော့မစင်းသားနိုင်တဲ့လူတွေဖြစ်ပါတယ်ဆရာဝန်ခန့်ဖို့အတွက်မိတဲ့မိန်းကုံးဒီဗင်နီဇွဲလားနိုင်ငံရဲ့သမ္မတအမိကိုဖော်ပြပါအာဖဂန်နစ္စတန်နိုင်ငံ၏ဧရိယာအခြေဝင်းကိုဖော်ပြပါအဲ့ဒါတွေကိုသိတော့အဲ့ဆရာဝန်ကဘာလုပ်ရမှာလဲစေပညာနဲ့ဆိုင်တဲ့အကြောင်းကိုမေးပါလားအဲ့တော့ဘုရားဝင်နှရွေးချယ်လေ့ကျင့်ရေးအဖွဲ့ဆိုပြီးတော့တမျောတခေါလို့ပြီးတော့တခန်းတနာပြင်ဆင်ထားတာအဲ့ဒါလို့နဲ့ဌာနဆိုင်ရာအသီးသီးဝင်နှနေအားလုံးကိုပြီးရင်ပို့လိုက်တယ်ဖောင်ကြီးတင်တန်းဘာဆိုင်လဲဖောင်ကြီးတင်တန်းလဲကျောင်းဆရာဆရာမကကျောင်းပညာရေးကိုမလေ့လာရဘဲနဲ့မနဲ့ဆိုရင်ပီတီထလို့တင့်နေရာယူနစ်အသင့်ပြင်သုံးကြည်စံထဲဆိုတာလေးရှောက်လို့ပြီးတော့အဲ့ဒီတိုင်းမျိုးကာကွယ်ရမှာသူတို့လှုပ်လေသူတို့ပဲတတ်တယ်ဆိုဘလို့မဆိုင်တဲ့သူတွေကိုရှောက်ပြီးတန်တန်းနေပေးနေတာတော့အဲ့ဒါနဲ့ကျောင်းဝဆရာမတွေကဖောင်ကြီးလဲဆင်းရောဘာပညာမှတိုးမလာဘူးခင်ကြီးဆောင်းလာတာပဲဖတ်တယ်အဲ့တော့တိုင်းပြည်မှာအဲ့ဒါလို့မင်းကပြောခဲ့တဲ့စရေးဩဆိုတဲ့ဝတ္ထုလိုပဲစီမံခန့်ခွဲမှုအင်မတန်ညံဖြင်းတဲ့ကျွန်တော်တို့တိုင်းပြည်ကျွန်တော်နိုင်ငံမဆိုင်တာကိုဂလိုင်းနဲ့ခောက်တယ်လေကြီးမိုးကြီးပြောတယ်အမိန်ပေးတယ်မိုးကြောင်ရွှေကိုတွေရောက်လာပြီးတော့တလွဲတွေကိုစီမံခန့်ခွဲတယ်ဆာရှိတဲ့ဖြင့်နော်ဘလောက်ထိလွဲတယ်လဲဆိုလို့ရှင်တမဝိုင်မှာနှစ်ထက်ဟိုးမဆလာခက်ကပြည်သူပိုင်သိမ့်ပြီးတော့ပစ္စည်းတွေအားလုံးကိုအဲ့လိုသိမ့်တဲ့ပစ္စည်းတွေကိုဖျက်ဆီးဖို့အလှည့်ကြတဲ့အခါမှာအဲ့ဒီရုံရှင်မှာတညက်ဖို့တွေအများကြီးတညက်ဖို့တွေဝင်းကြီးကလာကြည့်တယ်အဲ့ဒါဘာတွေတုံးလို့မေးတော့သက်ဆိုင်ရာလူကြီးကဖြေတယ်အဲ့ဒါတညက်တွေပါเออๆทะเน็ดดิဆိုလဲทะเน็ดဘောတယ်အဲ့တော့တိမ့်နေပစ္စည်းတွေကတော့ဖြတ်စီးပြရမှာပဲတဲ့တခုတော့ရှိတယ်လေဒါတွေကทะเน็ดดิဆိုတော့နောက်နေအတွက်မျိုးทะเน็ดတော့เนเน่ฉันท้าဘောတယ်မျိုးทะเน็ดတော့เนเน่ฉันท้าတယ်အဲ့ဒါဝင်းကြီးဝင်းကြီးတယောက်ပြောတဲ့စကားကျွန်တော်မယုံငယ်ဘူးအဲ့စကားတွေဒါသမင်ချက်ကားပြီးပြောတဲ့စကားတွေဝင်းကြီးလုံနေတဲ့သူကဒီทะเน็ดဟာမျိုးချမ်းလောက်ခုနကထမ်းမင်ကရတယ်ဆိုတော့တော့မတိပဲမနေဘူးကျွန်တော်ဒီလိုတွေးခဲ့ပါဒါတသက်ချက်ကားပြီးပြောတဲ့စကားလို့ကျွန်တော်ထင်နောက်ကြားဘူးနောက်ဝစကားတခေါလူကြီးတယောက်နေစိတ်ဆင်းလာ secret ခဲပြီးတော့ဟွာနေတဲ့ချိန်မှာလေရင်မှုကလာပြီးအကြောင်းကြားတယ်ဝင်းကြီးခင်ဗျာဝဲသားအချင်းနေသိမကောင်းတဲ့အတွက်ခက်တခဏဆောင်းဆိုင်ပေးပါခင်ဗျာ secret ချုပ်ပြီးတော့ဟေးတက်ရေးကြည့်တယ်ဝဲသားမကောင်းရင်ဖြုတ်လဲလာခုပြန်မယ်ဝဲသားမကောင်းရင်ဖြုတ်လဲလာထုတ်လဲလာခုပြန်မယ်လေရာဒီဥရုချင်းနေမကောင်းလို့ဝင်းကြီးခင်ဗျာခေတ္တခဏဆောင်းဆိုင်မှာဆိုတဲ့စကားကိုတောင်မှမင်းဝဲသားမကောင်းရင်ဖြုတ်လဲလာရစ်ကြည့်တယ်ကွာလေအဲ့လိုစကားတွေကိုကြားတဲ့အခါမှာကျွန်တော်ဒီတကယ်ပဲမုန်းတဲ့စိတ်နဲ့ချက်ကားပြီးပြောတယ်လို့ကျွန်တော်ထင်ခဲ့ပါတယ်ဒါပေမဲ့ဒီကနေ့ကျတော့ကျွန်တော်ယုံကြည်ရမယ်ဝင်းကြီးတွေရဲ့နှုတ်ထွက်စကားတွေကိုကြားတဲ့အခါမှာကျွန်တော်လက်ခံလိုက်ပါပြီလေယာဆက်ပြောရေးဝန်ကြီးကပြောတဲ့စကားတောင်သူဦးကြီးတွေကိုထမင်းတနတ်လျှော့စားပါကျွန်တော်ယုံသွားပြီယုံပြီမြန်မာနိုင်ငံမှာကျေးရွာပေါင်း6000ကျွန်းနီးပါးလောက်ရှိတယ်
Milih ni cewa kan, lelau ni, sesi ni, tayuah bersih dia. Cao tangguh lau sih, ngah tangguh lau bersih dia. Milih ni cewa kan, cao tangguh lau sih dia. Enak aku lihat sih tiga dua ni zaga. Lihat sih tu, tapi mah pun ni lu, nengah ni aku tahu yang mana. Hello, kuda cina jomi. Hello, mana ya cina di utuh lagi ubi orang jiwa jaga. Tapi mah, aduh, bama mati mati deh luri ka. Usang biro. Siapa kangen jari? Atau, sehi asal deh utuh lagi cina mana ya suni kebari. Aku hari sekali deh, jangan sekali labi. Kena kau umi kesa. Pajai naya mesure kesa lagi labi. Sore kaca lo, pobi lo. Lungai lagi cina kat sini jenai. Hello, kena cina sekali ubi yang kau ini. Jangan si mata, terenau lu cina keliru gua, mungkin tunggu bermain. Terenau sura sapa ame, hati ni yang siap. Sapa itu sura cawam ada, di lomang ni gua sama lu yang. Tapi keliru ga, milo ni lekeli kelene. Keliru aku suruh yes asam mungkin aku cina umir. Terenau ni sapa dana basa lu leca. Hega, loga ini mah. Terenau lu sahu yumu pa ame lu, masih buat. Suruh milo ni lekeli kelene. Jangan si mata kamu. Ado, lungen itu jono itu apa macam dia mau? Nengah zelau apa cuma, di lungen itu ha, leong masih de, jumpai kantha ada, lungen itu cete cuma, jono itu lepo ini jono kau juga jono senar balai, sebab jono mili megun le, megun tunggu mili balai, niat tanding sura, nama itu lingkui bila, lingkui bila sura, amu dalah amu mili nalu mili, di bila lu dia ro, sisi lebel ni, sapa dia tu mika, siapa niat tanding boh, sisi lebel. Pohonan itu ni nama siapa tu lakukan, nama tu lakukan, kuku bapa ni lu, ada kuku pipi bapa. Luru ulah ye, luru doma ye, luru senwin ye, hari tu orang gosui musa bapa. Kali dia gak pipi bapa, doma dan dan. Siapa ini dan ni? Kau doma dan ni lu pipi dia, dikali ya siapa ini sah doma mampu buzura dijawab. Sah gua mampu buzura bi, di siapa ini kau dah ni, di siapa ini. Kebal sabi ni, memang sabi gu, panggu bi dua resi aye, aje itu aje cini gu, tetapi mama tu usulah dijawab. Nanti aku pi bal. Pohonan usulah saya sama usia. Tapi tu zaman ni jadi usia, wen bi tiup song dah dek, tiup song ni dia out dek, mumu miao ni terpeh dek. Tu biar orang macam orang biasa lah. Hau dek, tapi tu zaman ni mari pohonan usulah kau ni bal dek. Mumu miao ni tu ye amisia asobi di kau biar dek. Jangan biar jangan, tapi tu pohonan. Nausong aku busu dua lepi ya. Luru, you nego, you sakai no. Luru senyum ni, luru doa mal, lima ya. Ayo luru ulah, bayar doa ni asal. Ayo bayar doa jono, mesti ulah. So lo, nadau sengah aku, jono lo aku ame dilungeri. Jono kuna luji le kisah jono mau jodoh ibu. Luji le kisah aku jono bima bima. Oh lungeri le kisah. Dilu ne jono kiri tuan ibu. Tengah je hari jadi aku pernah sen. Hei kunci, main bayar ni le. Hei tengah je ngah dilu bayar kiri tuan ibu. Saya ni dekwa ni, saya ni dekwa ni. Macam mana ni? Yang aku punya macam ni mula. Cina tu, ni ni bayi mah. Tukar tapla mohon ni jadi tengah jemboli. Piao bangun gua lu, bapilo lelu. Tengah jem eri daga, tu tu beri. Mijaung kah mah, sana piani dek kesan ni, ada piro. Tapi beri ulo lagi. Mijaung kah mah, sana piani dek. Ado, tren dua juga. Tren aku tu yang memang sana me. Kamera ni juga, rekod ni juga, telefon ni juga, taksi kat tu dek. Pipi lono betul aja le. Lihat nama ni lono ni lo. Hujan sedih. Hello, siapa? Cenono mizang kanggo jauh ni bapu siapa? Mizang kanggo lo sana biar ni tu tiang mampu bapu siapa? Karena mah ini sedih je kuni le mizang ni betul bapu siapa? Hey, mino bayang ni lah lono miro. Bagi dah mizang mui mui sekanggo jauh dora. Dengan jauh mizang kanggo, dalam sana aja biar ni le canggu. Cang jangan ni malah mian ipo biar bida. Lungeri, jangan apa biar ni ramu bau. Slow term mana yang sura, ini mana yang jiwa. Tiga ni, uang mienya, ini mana mana yang cuaca ini sekarang. Slow term mana yang demagong tiaw ye, jizu jam, jangan roti ada. Ani slow term mana yang demagong tiaw ye, jizu dah mesti. Kena ka, tahun yang sura ada ciri ye, tu bodoh bawa aku, jangan roti si sami mah bawa. Di luar jangan roti kongjut deh mah. Tapi aku jadi tu betul mana jangan roti, mesti ada ni. Khabar ni, jangan di jalan garo. Sesuai muri ni, yang saya ni ada, sahaja tapi. Slow term mana yang ha? Time bima, emet ama. Time bia, ada dua jam lu ram, belu ya. Time bilu, time yang longgu. Di lu matang, matang yang mugu, ti a. Pasu pun ini, slow term mana yang en a? Di jam ni dia jono belu, jiwa tawa. Ada lu ni. Takah, pikiran apa doma ga? Udu mau yang dah.
ผู้ตอกจ้างสรุปเลยเนี่ยตุ้ยเปลี่ยนอยู่ท้องสารได้มั้ยผู้ตอกจ้างอะไรเช่นเพิ่นน่ะอกูเด้อภิเตยตรงนั้นอะเด้อกูไม่มีมะลาไม่ติดรู้เด้อไม่มีบาเด้อลูกอุบลาเตยรอกูไม่มีบาเปาะเลยนี่เลยบาผิดรู้เลยลูกที่กระเลดิจ้างกูซะๆมีตัวเองเนี่ยก้าวมาเลดิออกกูเยอะเด้อเจ้าเราลาไปแล้วมีเด้อยีเว้ยมาตะโจกันนี่มาอกูอุตุมองบ่เนาะท้องสารได้ตรุตีบีดีมาเปาะนี่จ้าได้อุตุมองบ่เนาะ อกูเยอะอภิปอเนาะอกูเลยไม่ซ้อมบ่ากวนหลอดได้อะตั่วบลูเมียนคันซ่าบ่อกูโอ้เด้จนเลยตู้เปลี่ยนเปลาะจินไล่ตาเนี่ยอภิเตยจิบาลาลูกจนเปลี่ยนเปลาะจินไล่ตาได้แม้จนพ้อตอกจาเลยอกูเยอะอภิตะเนี่ยอลุลุเนี่ยจนเปลี่ยนเปลาะลูกไม่เอาเลยตรุมาจนตอมาอติญญ์ไม่ชื่อวุล่ะกูเด้อภิเตยเอาลงซ้องๆดาเด้ตาเดียวกูบลูเมียนคันซ่าบ่าตะเลยซอจนบลูพี่อ่ะมะเลย เนี่ยเพจเตจิบาลาลูกทุกเพจเนี่ยเปล่าจนากะกะเลดิโกနှိမ်ချတဲ့စကားတွေကိုကျွန်တော်ယူရတာမဟုတ်ပါဘူးတိုင်းပြည်အနာကဘာဖြစ်မယ်မှမသိဘူးအဲ့ဒီအနာကတော့တေချာပေါ့အားကောမဲ့လူငယ်တွေကတော့မျက်စိအောင်မှမြင်နေရတဲ့လူငယ်တွေကတော့ထင်ရဆိုင်နေတဲ့လူငယ်တွေကပို့ပြီးတော့များနေတယ်အဲ့တော့ဒီလူငယ်တွေကိုတို့ကြောင့်ထမ်းတဲ့လူငယ်တွေဖြစ်အောင်ဖြစ်စေခြင်းနဲ့ဆန္ဒနဲ့ကျွန်တော်တို့ကစွန့်နှိ
ော့တိုင်းပြည်သည်ငကိုကတဲ့စာရင်တော့အနေငယ်ပြောင်းလဲမှုရှိတယ်။ငကိုကပြောလို့မရတဲ့စကားတွေကိုအခုပြောလို့ရတယ်။ငကိုကလုံးလို့မရတဲ့ခန္ဓာတွေကိုအခုလုံးလို့ရတယ်။တေးလာတာကတော့အမောင်ခစ်ကိုနည်းနည်းလေးကြော်လာတာတော့တေးကြတယ်သောသောလုံးဝလွတ်လပ်ပွင့်လင်းတဲ့ဒီမိုကရေစီအစစ်အမှန်ကိုမရရှိသေးတာလဲသိကြတယ်။အဲ့ဒီနှစ်ခုကြားမှာနေတပ်ထိုင်တတ်တဲ့လူငယ်တွေဖြစ်အောင်ကိုကိုကိုချွန်နေမြနေအောင်တွေးနိုင်တဲ့လူငယ်တွေဖြစ်အောင်ကျွန်တော်တို့ကပြောနေခြင်းဖြစ်ပါမယ်။ဆရာကြီးဦးအောင်သိရဲ့စကားကိုကိုးကားပြစေ။ဆရာကြီးဦးအောင်သိရဲ့လူငယ်တွေကိုကျွန်တော်တို့ငငယ်တုန်းကအင်မတန်ဆုံးမတဲ့အခါကျတော့သူ့ငယ်ချင်းဆရာမြတ်တန်းတင်းကမေးတယ်။ကိုအောင်သိခင်ဗျားတကယ်ပဲလူငယ်တွေကိုစေတနာရှိလို့ဒီစကားတွေကိုပြောနေတာလားပွဲတစ်ပွဲမှာမေးပါလေအဲ့တော့ဆရာဝန်တဲ့ကမ်းဖြေပါဘောကိုမြတ်တန်းရေစေတနာမရှိလို့မရဘူးလေကျုပ်တို့အိုကြီးအိုမဖြစ်တဲ့အချိန်ကြရင်ဒီကောင်တွေကတိုင်းပြည်ကောင်းဆောင်ဖြစ်လာမှာမို့လားတဲ့ဒီကောင်တွေအသုံးမကျရင်ကျုပ်တို့ဘယ်ကြောင်ပြည့်ရမှန်းမသိဖြစ်မှာဘောကိုမြတ်တန်းရေသူတို့ကိုစေတနာရှိလုံးလို့မဟုတ်ပါဘူးတဲ့ကို့ဘဝလေးကိုအေးအေးချမ်းချမ်းနေခြင်းလုံးလို့ပါအခုလည်းပဲကျွန်တော်တို့လူငယ်တွေကိုတိုက်တွန်းနေပါလေကျွန်တော်တို့အသက်အရွယ်နဲ့ကျွန်တော်တို့ကမကြခင်မှာလူကြီးပိုင်းကိုရောက်ရမယ့်သူတွေဖြစ်ပါလေအဲ့ဒီလူငယ်တွေကတိုင်းပြည်တာဝန်ကိုဆက်လက်ပြီးတော့ထမ်းဆောင်ရမယ့်သူတွေဖြစ်ပါလေသူတို့မလိမ္မာရင်ကျွန်တော်တို့ဘယ်ကြောင်ကိုပြည့်ရမှန်းမသိတဲ့ဘဝမျိုးကျွန်တော်တို့မရောက်ချင်ဘူးတို့ကြောင့်ထက်မြက်တဲ့ကျွမ်းကျင်လိမ္မာတဲ့လူငယ်တွေဖြစ်မှာပါကျွန်တော်တို့ဘဝတွေကလည်းတာယာငင်းကြမှာဖြစ်ပါလေတနည်းအားဖြင့်ကျွန်တော်တို့ရဲ့နောက်မျိုးဆက်မှာကျွန်တော်တို့ရဲ့သားသမီးတွေလည်းရှိတဲ့အတွက်ဒီမျိုးဆက်ကိုကောင်းစေခြင်းနဲ့စိတ်ဆန္ဒရှိတာလေအမှန်ပါပဲဒါကြောင့်မလို့2015မှာလူငယ်တွေကို2015ကိုဗဟုပြုတ်ပြီးတော့ထူးချွန်ထက်မြက်တဲ့လူငယ်တွေဖြစ်စေခြင်းနဲ့စန္ဒနဲ့ဒါလေးကိုကျွန်တော်စပြီးတော့ဆွေးနွေးတာပါအဲ့တော့ခေါင်းစဉ်ပြီးတော့ကာ2015ဆိုတော့ဘာတွေများပြောမလဲလို့ပြည်သက်ကစိတ်ဝင်စားမှထင်ပါတယ်အခုကျွန်တော်စာသင်ခန်းထဲကတပည့်တွေကျွန်တော်ပြောလို့ရှိတဲ့စကားလေးကျွန်တော်ပြောချင်ပါတယ်မင်းတို့တိတ်ကြိုက်တဲ့ကီတီဦးတို့နေတိုးတို့ဗီဒီယိုစကားတွေတမမင်းတို့မိုးရေကိုတို့မကြည့်တော့ဘူးလို့ဆရာ။ဘာဖြစ်လို့လဲဆရာ။တို့ကလောလောဆယ်မြန်မာနိုင်ငံမှာနာမည်ကြီးလေ။အေးတို့တဲ့စိတ်ဝင်စားစရာကောင်းတဲ့နိုင်ငံရေးဇာတ်လမ်းနေဆရာတို့မြန်မာနိုင်ငံမှာပေါ်ပေါက်နေပြီလို့။ဒါကြောင့်မလို့ဆရာအဲ့ဒီမင်းသားမင်းသမီးတွေကိုစိတ်ဝင်စားတော့ဘူးလို့။ဆိုပြီးတော့ကျွန်တော်နဲ့ကလေးတွေနဲ့ပြောပြကြ။အဲ့တော့ကျွန်တော်ကဘာပြောလဲဆိုတော့မင်းတို့တိုက်နေတဲ့ဇာတ်ကားတွေကသုံးပွင့်ဆိုင်ဇာတ်လမ်းတွေပါကွာလို့။အခုတို့နိုင်ငံမှာမင်းတို့သုံးပွင့်ဆိုင်တဲ့ပိုတဲ့လေးပွင့်ဆိုင်ဇလန်းကြီးပေါ်ပေါက်နေပြီကွာလေကလေးတွေကတော့မျိုးလုံးလေးတွေကလေးကလေးပေါ့ကျွန်တော်ကလည်းကျွန်တော်ပြောချင်တာပြောတာဆိုတော့အဲ့ဒီလေးပွင့်ဆိုင်ဇလန်းကြီးမှာထူးဆန်းနေကွာလို့ဘယ်ဒါရိုက်တာမှမရိုက်တဲ့ဇာကားမျိုးမင်းသားက3ယောက်မင်းသမီးက1ယောက်ထဲအဲ့တော့အဲ့ဒီမင်းသား3ယောက်မှာပထမဦးဆုံးနှစ်ဖူးရီဒူးရီကောင်းကောင်းနဲ့နော်ကျွန်တော်မျက်စိနဲ့မြင်ကြည့်တာစောစောကဆရာဖုန်းနဲ့တော့တွေ့သလိုလိုပါပဲအဲ့ဒီနိုင်ငံတော်အကြီးအကဲလက်ရှိသမ္မတအကြီးအကဲနဖူးရီတူရီကောင်းကောင်းနဲ့နော်မင်းကအယူပြောထားတဲ့စကားလေးမိဘပြည်သူမြတ်ခင်ဗျာမိဘပြည်သူမြတ်ခင်ဗျာအယူဆိုတာ
ဆရာဖုံးဆရာဖုံးပြောသွားတာနော်အဲ့ဒီစကားကိုပြောတဲ့အယူကိုပြောတာနော်ဟောကြလူကြီးကိုစော်ကားတယ်ဖြစ်နေဦးမယ်အဲ့ဒီနိုင်ငံတော်အကြီးကဲကစကားတစ်ခုပြောတယ်မြစ်ဆုံစီမံကိန်းကိုတနိုင်ငံလုံးကဝိုင်းပြီးကန့်ကွက်တဲ့အခါကျတော့ရန်ရှင်လူပြည်သူစာပေအမှုပညာသမားတွေအကုန်ပြည်သူလူထုရဲ့အားနဲ့ကျွန်တော်တို့နိုင်ခဲ့တယ်အဲ့တော့နိုင်ငံတော်သမားကကတိတစ်ခုပေးတယ်သူ့လက်ထက်မှာတော့ဒီစီမံကိန်းကိုဆက်လက်ပြီးတော့မဆောင်ရတော့ဘူးအဲ့ဒီချိန်မှာပဲဒီမင်းသားကြီးရဲ့အမတ်တရားတိုးလာတယ်ပြည်သူလူထုရဲ့ရှင်လေးကိုနည်းနည်းလေးသူရောက်ရှိလာခဲ့တယ်အဲ့ဒီကနေပြီးတော့နောက်တစ်ခုထပ်ပြီးတော့နောက်တစ်နေ့မှာဆက်ကြုံရတယ်သူ့ရဲ့အသက်ဟာ80နာနီးနေပြီဆိုတဲ့အကြောင်းသူ့ရဲ့နှလုံးမှာနှလုံးခုန်ဆက်ကလေးတတ်ထားရတယ်ဆိုတဲ့အကြောင်းသူကနောက်လာမဲ့ရွေးကောက်ပွဲမှာဆက်လက်ပြီးတော့ရွေးကောက်ချင်မခံတော့ဘူးဆိုတဲ့အကြောင်းပြည်သူလူထုကသူ့ကိုနောက်ထပ်အမတ်ထပ်ပေးတယ်ဒီလူတို့အတွက်ဆောင်ရွက်ပေးတဲ့အထက်မှာဘာပဲပြောပြောပြောင်းလဲလာတဲ့အထက်မှာဒီလူဟာဒီအကြီးကဲဟာလက်ခံနိုင်ပေါ်ရရှိတဲ့အကြီးကဲပဲအဲ့ဒီလိုအချိန်မှာပဲတိုင်းပြည်ရဲ့လှုပ်ရှားမှုလေးတဖြည်းဖြည်းတွန့်လက်လာတဲ့အချိန်မှာပဲပြည်သူလူထုရဲ့အားလေးနဲ့နည်းနည်းလေးရလာတာကိုသိလာတဲ့အခါမှာဒီမင်းသားကြီးကစကားလေးတစ်ခုနည်းနည်းလေးပြင်ပြောတယ်ပြည်သူလူထုကစန္ဒရှိရင်တော့နောက်လာမဲ့တတန်းကိုသူစဉ်းစားပါမယ်ဒါလည်းသူမလွန်ပါဘူးဒီစကားပြောတော့လည်း तू မလွန်ပါဘူး तू စဉ်းစားပြပါမယ်ဟုတ်ပြီကျွန်တော်တို့အားလုံးကိုကြားနာထားရတယ်အဲ့ဒီအချိန်မှာပဲဒီဘက်မှာဒီဘက်ကလွတ်တော်မင်းသားကြီးလွတ်တော်မင်းသားကြီးတပါးကခေါင်းပေါင်းစာကြီးညာဘက်ချထားတဲ့လွတ်တော်မင်းသားကြီးတပါးကခတ်တီတီနဲ့မိမင်းကြီးထိုင်နေပြီးတော့စကားတွေကိုတရဆပြောနေတယ်စပြီးပြောတဲ့စကားကဘာလဲဆိုတော့နောက်လာမဲ့ရွေးကောက်ပွဲမှာ तू မပါတော့ဘူးသူပါသည်ဖြစ်စေမပါသည်ဖြစ်စေသူ့လှုပ်လာသူများကိုရေးကိုတော်ကိုကြော်ပြီးတော့လွတ်တော်မင်းသားကြီးကပြောပါတယ်နောက်လာမဲ့ရွေးကောက်ပွဲမှာသူမပါတော့ဘူးသူများကိုရေးကိုတော်ကိုကြော်ပြီးပြောတယ်အဲ့လိုကြော်ပြီးပြောတဲ့ချိန်မှာသူကစကားတစ်ခွန်းထပ်ပြောတယ်နိုင်ငံတော်သမ္မတဖြစ်ချင်တယ်အလိုလုံးမကိုမတတ်နိုင်စွာစကားစကားပြောပါများစကားတက်ကဇာတိပြနိုင်ငံတော်သမ္မတဖြစ်ချင်ုံမကသမ္မတထက်ကြီးတဲ့ရာလို့ရှိရင်လေလိုချင်ပါသေးတယ်သူရဲ့သားသမီးတွေရရှိထားတဲ့စီစဉ်ဥစ္စာတွေဟာဖေရဲ့အရှင်ဝါမပါဘဲနဲ့ရိုးတော်တော်ကျူးစားလို့ရတဲ့တိုးပွားလာတဲ့ပစ္စည်းဥစ္စာတွေပါအချိန်မျိုးစစ်စစ်ခံနိုင်ပါလေ။ကြီးလဲရတာဖဖမောရင်ပတ်နောက်ကကြောဆိုတဲ့အတိုင်းပဲ။အဲ့ဒါလို့သူကလည်းသမဏဖြစ်ချင်တယ်လို့ပြောနေတဲ့အချိန်။သူမပါတော့ဘူးလို့ပြောနေတဲ့အချိန်။ဒီဘက်ကပြည်သူလူထုကအကယ်ဒမီပေါင်းများစွာပေးထားတဲ့မင်းသမီးကြီးကလည်းအဲ့ချိန်မှာပြောတယ်။ကျမလည်းသမဏဖြစ်ချင်တယ်။ကျမသမနာဖြစ်မှာကျမလက်ထက်ကိုအာနာရောက်မှာကျမဟာအတိုင်းကြီးကိုစနစ်တကျစီမံခန့်ခွဲနိုင်မယ်ဆိုပြီးတော့အဲ့ဒါလို့ပြောနေကြတဲ့အချိန်မှာပဲလူတို့ချစ်တဲ့လူခေါင်းဆောင်မင်းသမီးကြီးကလေးဘွင့်ဆိုင်ပြစ်ဆုံးလေးအတွက်တောင်းဆိုမှုလေးတစ်ခုလုပ်တဲ့အခါမှာဒီဘက်ကနိုင်ငံတော်အကြီးအကဲလက်ရှိအကြီးအကဲကပြန်ပြောတယ်စောသေးတယ်အဲ့တော့ကျွန်တော်ကလေးတွေကိုပြောပြနေတာကမင်းတို့ဇလန်းနေတဲ့ပုံပြီးစိတ်ဝင်စားစရာကောင်းတဲ့ဇလန်းကြီးတိုင်းပြည်မှာပေါ်နေပြီတွေးဖို့ပြောတဲ့အခါမှာလက်ရှိကြီးကစောသေးတယ်လို့ပြောတဲ့အချိန်မှာဟောဒီလွတ်တော်ဘက်ကမင်းသားကြီးကစကားတစ်ခုဝင်ထောက်တယ်တွေးတဲ့လေသူတို့သူတို့ချင်းဘာစိတ်တွေရှိတယ်လဲတော့ကျွန်တော်တို့မှန်းဆလို့မရဘူးအဲ့တော့တယောက်ကစောသေးတယ်လို့ပြောတဲ့အချိန်မှာတယောက်ကတွေးတဲ့လေအဲ့ဒီအချိန်မှာပဲနောက်လာမဲ့ရွေးကောက်ပွဲမှာသူမပါတော့ဘူးလို့ပြောတဲ့အချိန်မှာပဲပြီးခဲ့တဲ့နိုဝင်ဘာလမိဘပြည်သူများခင်ဗျာဆိုတဲ့မိန်ကောမှာလက်ရှိကြီးကဲကစကားတစ်ခုထပ်ပြောသွားတယ်။ညီကုန်းချုပ်ခံနေမှာမင်းသားကြီးမလုပ်ရလို့ပတ်မထုတ်ဖို့မယ်ဆိုတဲ့စိတ်ကူးရှိရင်ဆုံးလိုက်ပါ။အိမ်မတန်ကောင်းတဲ့သုံးဝန်ဆိုင်ဇလန်းကျွန်တော်တို့ကြည့်နေရပြီ။အဲ့ဒီအချိန်မှာပဲအိမ်မတန်စကားနဲ့ပြီးတော့အေးတဲ့နောက်ဆုံးမင်းသားတယောက်နော်။သူကတော့ခုနကကြာကြာရရယူနီဖောင်းနဲ့အပွင့်ခန့်နဲ့သူကစကားသိမပြောဘူး။စကားသိမပြောဘူး။ပြောမယ်ပြောတော့လေသူကတခုံးမယ်ပြောတယ်။တော်လေသူနားလေသူတချုပ်ကြီးရဲ့လမ်းစဉ်နဲ့ဩဝါဒကိုတသွေးမတိန်လိုက်နာမဲ့အဖွဲစီဖြစ်တဲ့အကြောင်းမပြောတော့လဲမပြောလို့ပြောတော့လဲဝဲဝဲကွဲကြောက်စရာကြီးအဲ့ဒီတော်လေသူနားလေသူကိုမနဲ့တိုက်ထုတ်ထားတဲ့ကိစ္စလက်ရှိကြားနေတဲ့လူကအဲ့ဒီပုဂ္ဂိုလ်ကြီးချမှတ်ထားတဲ့လမ်းစဉ်တိုင်းတသွေးမတိန်လိုက်နာဆောင်ရပါမယ်လို့ထပြောတဲ့ခါကြတော့ကျွန်တော်ကအဲ့ဒါလိုရှင်းပြလိုက်တဲ့အခါမှာကလေးတွေကနည်းနည်းလေးစိုက်ရည်လဲလာတယ်။ဟုတ်တယ်နော်ဆရာတဲ့။တိုင်းပြည်ဇာလန်းကစိတ်ဝင်စားစရာကောင်းတယ်။2015လေးပွင့်ဆိုင်ပြည်စုံရေး
ဘသူသမရဖြစ်မှာလဲ59ဆောင်းလုံးကိုပြင်မာလားမပြင်ဘူးလားခုနေမျိုးဝေတို့ဟိုနေမျိုးဝေတို့ဥဆောင်တဲ့အခွဲတွေဒေါခင်ဝိုင်းကြည်တို့ဥဆောင်တဲ့အခွဲတွေစသဖြင့်ခြားသောပုဂ္ဂိုလ်များနဲ့59ဆောင်းလုံးကိုမပြင်ဖို့တားဆီးတာတွေဟန်တားတာတွေရန်ကုန်မှာလုပ်ကြပြီဥအောင်သိန်းလင်းကလည်းမပြင်ဖို့ထောက်ခံတဲ့လမတသိန်းကျော်ရရှိတဲ့အကြောင်းလွတ်တော်ကိုတင်ပြတယ်အခုသတင်းတွေတက်လာပြီအဲ့ဒီလက်မှတ်တသိန်းကျော်ဟာပြီးခဲ့တဲ့ရွေးကောက်ပွဲတုန်းကညစ်ပတ်ခဲ့တဲ့အတိုင်းလက်မှတ်တွေကိုစွတ်ထိုးထားတဲ့တသိန်းကျော်ဖြစ်တဲ့အကြောင်းသတင်းမှတက်လာပြီအဲ့လိုဘလို့ပဲညစ်ပတ်ဒါကိုပြည်သူ့လွတ်တော်ကအတီးပြုတ်လိုက်တယ်ဆိုတဲ့သတင်းကလည်းထပ်တက်လာပြီအဲ့ကျွန်တော်တိုင်းပြည်ကျွန်တော်နိုင်ငံဟာကျွန်တော်လူငယ်တွေကိုပြောချင်တာကမတရားမှုကတစ်ဖက်ဆွဲထားတဲ့အဆွဲကတစ်ဖက်ရွေ့တဲ့အရွေကနည်းနည်းဆွဲတဲ့အားကအင်မတန်ကြီးပြီးတော့ရွေ့တဲ့နှုံကခယုံနှုံပက်ကြည့်နှုံအင်မတန်မကိုနှိကွေးတဲ့နှုံနဲ့ရွေ့နေတာဖြစ်ပါလေဒါတော့မလို့လူငယ်တွေကိုကျွန်တော်ကသိစေချင်တာဖြစ်ပါလေအဲ့တော့ဒီနေရာမှာကျွန်တော်ကပြောချင်တာက2015မှာလွတ်လပ်တဲ့နိုင်ငံသားတယောက်အနေနဲ့လွတ်လပ်တဲ့စာရေးဆရာကြပြဆရာတယောက်အနေနဲ့2015မှာနိုင်ငံကောင်းကောင်းတယောက်ကိုခင်ဗျားဘယ်လိုရွေးမလဲလို့ဆိုရဲမေးခွန်းကိုကျွန်တော်ကပြည်သက်နဲ့ဆွေးနွေးကြမှာဖြစ်ပါတယ်။နံပါတ်1ချက်ကျွန်တော်စဉ်းစားပါတယ်။လက်ရှိအခြေအကျဖြစ်တဲ့ဦးသိန်းစိန်။နောက်လာမယ့်ရွေးကောက်ပွဲမှာဆက်လက်ပြီးတော့ရှင်းပြမယ်ဆိုရင်မဲပေးခွင့်ရှိတဲ့လူတယောက်အနေနဲ့ကျွန်တော်အနေနဲ့ဦးသိန်းစိန်ကိုပယ်ပါတယ်။ဘာကြောင့်ပယ်ရတယ်လဲဆိုရင်တမတော်ရဲ့အစင်ဝမလွတ်ကင်းတဲ့ခေါင်းဆောင်တယောက်။ကောင်းရကောင်းကျိုးကိုဆောင်ရွက်လူစိတ်ရှိပေမဲ့နောက်ကိုစန်းတငငယ်လှဲ့လှဲ့ကြည့်နေရတဲ့လူတယောက်။ဇပိုးနာနေတဲ့လူတယောက်အနေနဲ့သူ့ကိုနောက်တစ်ဆက်ထပ်ပေးရင်ကျွန်တော်တိုင်းပြည်စန်းငယ်ဖြစ်ုံကလွဲလို့မရှိဘူးလို့ဆုံးဖြတ်တဲ့အတွက်သူ့ကိုကျွန်တော်ကပယ်ပါတယ်။အတူပဲပြီးတဲ့အခါမှာနောက်တစ်ယောက်ဒီဘက်ကလွတ်တော်ကအကြီးအကဲကိုစဉ်းစားတဲ့အခါမှာပိုင်ဆိုင်မှုစည်းစိမ်ဥစ္စာတွေဟာသူ့ရဲ့သားသမီးတွေရိုးသားသားကျိုးကျိုးသားသားဆောင်ရွက်လို့ရတဲ့ဥစ္စာတွေဖြစ်တယ်။ချိန်မရွေးစစ်ဆေးနိုင်ပါတယ်လို့ပြောတဲ့စကားအလကားအရှင်မရအဖတ်မရစကားတွေပြောမယ်အစားလွတ်တော်မှာပိုင်ဆိုင်မှုတွေချပြဖို့အစိုးတင်သွင်းကြတော့ကဘာဖြစ်လို့ကန့်ကွက်မဲအပြစ်နဲ့ရှုံးခဲ့ရတာလဲဘာဖြစ်လို့ကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုချမပြရဲကြတာလဲအဲ့တော့သူ့ရဲ့ပိုင်ဆိုင်မှုတွေကိုစစ်ဆေးဖို့ဆိုတာလဲအင်မတန်ခက်ခဲပါတယ်နိုင်ငံတကာအထိလိုက်ပြီးကျွန်တော်တို့နိုင်ငံတကာဘန်နယ်အထိလိုက်ပြီးမစစ်ဆေးနိုင်ပါဘူးစစ်ဆေးမဲ့ကျွန်တော်တို့မှာလေရင်စေးမတတ်နိုင်လို့ပါအဲ့တော့လွတ်တော်ကြီးကဲကိုကျွန်တော်အကြံပြုလိုတာတစ်ခုပဲရှိပါတယ်တကယ်လို့နောက်လာမယ့်ရွေးကောက်ပွဲမှာသမရဖြစ်ရွေးကောက်ခံနေတယ်ဆိုရင်ကျွန်တော်တို့စဉ်းစားစရာတစ်ချက်သူ့ကိုကျွန်တော်တို့အကြံပေးချင်ပါတယ်သမရလာစာ390ဖြစ်တယ်ဆေလာဆိုတော့390တနစ်ဆိုတော့3600ဘယ်သမရကိုမှမပေးတဲ့ခွင့်ရသူ့ကိုပေးပါမယ်3600ငါးနဲ့နဲ့မြောက်3000ဘသူကိုမှမပေးတဲ့ခွင့်ရရော့ခဏ3000တခါလည်းယူသွားတယ်ငါးနဲ့စာလာစာတခါလည်းပေးလိုက်ဘယ်သမရကိုမှမပေးဘူးဂျန်တဲ့သမရတွေအကုန်လုံးတလချင်းယူရတာသူ့ကိုတော့ကျွန်တော်တို့9နှစ်စာ3000တခါလဲပေးလိုက်မယ်ပြီးရင်စကားတစ်ခုံးသူနဲ့ဆွေးနွေးမယ်3000တက်ပို့တဲ့ပစ္စည်းမှန်တယ်များအကုန်ပြန်သိမ်းမယ်တသက်လုံးဝန်တန်းလုံးလို့ရတဲ့လာစားတွေကစာရင်းဆောင်ရင်းနဲ့ကုန်မှာပေါ့မကုန်ဘူးလို့ထားလိုက်တသက်လုံးထမ်းရလာတဲ့လာစားတွေကိုပြန်တွက်အဲ့တော့3000 plus တသက်လုံးထမ်းရလာတဲ့လာစားအဲ့ဒါခင်ဗျားခံစားပါပူရဟာတွေတို့ပြန်သိမ့်မယ်အဲ့ဒီသဘောတူညီချက်ရှိရင်ခမ ्या ကိုမဲပေးတဲ့မပေးတဲ့ကျုပ်တို့စဉ်းစားမယ်ဒီလိုချမပြနိုင်ဘဲနဲ့တော့သူ့ကိုလည်းဒုတိယမြောက်ပယ်မယ်အဖြစ်ကျွန်တော်ကပယ်ပါတယ်အဲ့တော့တတိယအနေနဲ့စဉ်းစားစရာရှိတဲ့လူကအခုတမတော်ရဲ့အခြေအကျဖြစ်တဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်းစကားတွေအများကြီးမပြောဘူးသို့တော့ပြောတော့လဲတခွန်းမယ်ညာရင်မပြောမိမယ်ပြောတဲ့တခွန်းအင်မတန်ထိရောက်တယ်။အဲ့ဒီသူပြောတဲ့စကားတခွန်းတည်းနဲ့သူ့ကိုလည်းပြက်ပြက်သားသားပယ်လို့ရပါဘူး။
Tak malah ye, cikai kagui uzi cewa, kagui ye uzi cewa bawa mape, ini sih nabu bawa. Jadi lo kagui uzi cewa bawa kani, tak malah lainu kulo yade sode, tak apa tak cepun tua kaje. Nau lalatan do kagui uzi cewa mana mian ha, di tak malah cangsi yogo, lalang kau mape de, aduh, asa kau mape nau deja mape de aduh, tu gule pebar eh. Hello, time ni mah, jika leh awak sihat, tengah jangan tahu yang dok, pergi dua babi. Jangan aku pergi dari beliau ni lah cepat. Hello, lama nak tahu sangat mah, lungen ni. Tapi bila jenjar lama tu ni, jangan aku beliau susun ni dulu beliau. Aku jangan pergi bi, jangan jual aku beliau ni. Baca orang pergi dalam surat kisah. Jangan aku time ni jangan orang ni, mohon ni aku ni, aku cut deh time ni. Amuani kuri, kerja lagi depo, jangan jual kerja. Siapa kerja siaga onchen, kerja siaga ji onchen. Emang kimi le, ada cawas jono bi. Rabbari hehok dego, cek dua miro, tu ya kerja lima, jita. Kerja lima jual ni be. Rabbari nabi natalu, naga le nabi nakel. Mamai ku, makai ku, mahamu, lamu. Mamai pu, makai pu, mahamu, melamu. Adi ngan nabiga, ubama. Adi kaumu, ngaji meja babu sugama. Adi kauma, amuani aku si nebi. Adi amuani aku naya, lantuai saularaku. Pepe, ngama ni naya dulu. Amuani aku naya saudel lah. Kebiasaaga, on change sebab. Rabbari nabi natalu, ngagalen nabi nalaik barere. Kaliri nabi natalu, ngagalen nabi nabarere. Hala, tangguma, mangduru, sangduru, cung banyak bo, no? Kaliri odlomu, tu galai biore. Mamai bu, makai bu, mahamu, melamu. Ngan nacine, ngan nabi ubah magar. Ani kanggu ngan timya babu sugama. Adi ngan timya le kauma, amuani egosi nebi. Adi amuani ego nea, lantuai saularago. Ngama, pepintu ia lagi dalamnya. Cimi awak usah makmuan ini guna juga dulu lantai sah. Jangan udah ini jangan dengan cini ale. Cimi ale makmuan ini guna lantai sah lara. Nih ngaji cokai bi. Nih ngaji cokai bi. Anak sana kan pegi ni dulu kan. Biasanya cimi makmuan ini guna makmuan ini guna pi de dua. Jangan kan pegi cimi apa. Jangan lu cina ini ku. Nalau nada ku. Asal tak ku. Asal kalau nak cembur ni, asal ini cukup. Time ini lumiu tu. Kau zaman kau ni gua pinai ni, kau naga. Tidak senda lude kau zaman sesi tiap gua, jenaruh luce mari. Ada lude buruai pun ni dia mohon ikut dia, jenaruh meluce nahu. Tada mulu, di nara senama. Adi mohon ikut mian gua pinai jauh, jenaruh sulu jempe mari. Toto time ini cini di bahama, mesti jare ni tap sete. Kami dah tahu kan, nampak ini kita tahu juga mai. Nampak ini dia kan, si makan kau yang. Tengah dah siaga, tengah ini dah le, lewat. Wen dah kan, tapi ye jangan ya aku lepas ya. Kami dah tahu kan, nampak aku kau kau. Nampak ini dia kan, nampak aku si makan kau. Wen dah ni kan, jangan ya aku lepas. Tengah dah siaga, tengah ini dah le, lewat. Dah pemain lewat mai, dengan ini siapa? Aku dah jangan orang yang macam ni le, cini di. Setaga nengai lop, setaga nengai lop biro, nengai ini semua kan terinsa tak tahu mari. Setaga juga nengai lop de, terinsa nengai ini semua juga terinsa tak tahu ni. Terinsa siaga bahasa ini tak boleh wembi, tangga doru juga ubri piatamu juzan ni de nengai mabe. Ani sahaja ni guru jenoga, jenoga tu TV dah cipeme, jenoga di ni ama. Foto beliau sebut dulu barai, dah jenaruh terinsa, saya, no, jenaruh saya dia, si le, terin cepat cema, barai sahala itu, tu di jali dah ini, si aw, jenaruh, pihon biru, tempat biru siapa? Kalau sedaga, nengah ini lo biru, nengah ini mana terinsa dari thong me, terinsa siaga bahasa ini boleh wini me, tangan orang ini urip dia tangguh cuci ini, di nengah ha, nafsu ni ngah zene le, malu nak bangun.
ဒါကျွန်တော်တို့စဉ်းစားရမယ်အချက်တွေဖြစ်ပါတယ်ကျွန်တော်တိုင်းပြည်ကျွန်တော်နိုင်ငံမှာအဲ့ဒါလိုလွဲချော်နေမှုတွေအင်မတန်များပြားနေပါတယ်ထို့သဖြင့်ဘာသာရေးနဲ့ပတ်သက်ရင်ဆက်စပ်တိအကဲဆက်တယ်လို့ပြောရလွယ်တဲ့အချက်လက်တွေကျွန်တော်တို့များစွာကြုံခဲ့ပြီမနေ့ကကျွန်တော်ဒီမှာပြောခဲ့တဲ့တိုင်းပြည်ရှင်ပြုချိန်ဆိုတဲ့ခါလေးကျွန်တော်နည်းနည်းလေးပြန်ပြီးတော့နှွေးချင်ပါတယ်တိုင်းပြည်ရှင်ပြုချိန်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ကပြောခဲ့တယ်ငငယ်တော့ကကျွန်တော်တို့ရှင်ပြုခဲ့ဘူးလေရှင်ပြုတဲ့ခါမှာသိကွင်းနေတဲ့ခန္ဓာကိုယ်လေးကကြီးထွားလာအောင်ဖုံးကန်နေပုတ်ပြီးမြင်မလာအောင်ဆိုတဲ့စိတ်နဲ့ကျွန်တော်တို့ဘုရားဘာသာဝင်တွေကရှင်ပြုမင်္ဂလာပွဲကိုဆင်နွှဲကြတယ်အဲ့ဒါလိုရှင်ပြုပြီးတော့ရှင်လင်ပြန်လို့ရှိရင်ခန္ဓာကိုယ်ကပုတ်ပြီးတော့ထွားကျိုင်းလာမယ်ဖုံးကန်တွေကပို့ပြီးတော့မြင်မာလာမယ်အဲ့ဒါလိုစိတ်နဲ့ရှင်ပြုကြတယ်အဲ့ဒီမှာကျွန်တော်ဖွားပြောရစကားငါမြည်ရေနောက်တစ်ပတ်မှာရှင်ပြုမယ်အဲ့ဒါလိုကောင်းမှုမင်္ဂလာလုပ်ခံနေတိုင်းမှာမကောင်းတဲ့အဖြစ်အမှောက်မာနဆိုတာဝင်တတ်တယ်ငါမြည်ရေဒါကြောင့်မလို့မင်္ဂလာပြုကန်နီးမှာအဖြစ်အမှောက်မာနတွေကိုခရုစိုက်ပါသစ်ပင်ပေါ်မှာတက်ပါနဲ့ပြုတ်ကြလိမ့်မယ်မျက်နှာချောင်းသားမသွားနဲ့ရင်းနှစ်ပြီးတော့ဒုက္ခရောက်တတ်တယ်မှောင်နေမဲ့လည်းမသွားနဲ့ဝေပါကင်ပါခိုက်တတ်တယ်လမ်းမကိုမထွက်နဲ့စပိန်ဆိုင်ကတိုက်လိုက်မယ်အဖွားရဲ့စကားကိုအင်မတန်နားထောင်နေမြည်နေပါလေရှင်ပြို့ကိုသုံးရလို့မှလက်ကျိုးသွားပါရှင်ပြို့ဝဲမှာဓာတ်ပုံရိုက်တော့လက်ကျိုးလေးနဲ့အခုကျွန်တော်စာရေးစာဖြစ်လာတော့ကျွန်တော်စဉ်းစားမိတယ်အော်အဖွားပြောတော့တဲ့စကားလို့သိကွေးတယ်ကြုံနေတယ်ဆိုတော့ကျွန်တော်တိုင်းပြည်ကိုကျွန်တော်ကဖွံ့ဖြိုးစေခြင်းနဲ့ကြီးထွားစေခြင်းအဲ့ဒီစိတ်နဲ့တိုင်းပြည်ကိုရှင်ပြို့ပေးလိုက်ရင်ရှင်လင်ပြန်တဲ့အခါမှာကျွန်တော်တိုင်းပြည်ဟာစီးပွားရေးခြေလှမ်းလက်တံတွေပို့ပြီးတော့များရှည်လာမလားနိုင်ငံရေးဖုံးတကိုးတွေပို့ပြီးတော့များကြီးလာမလားကပအလဲမှာဝင့်ထဲတဲ့နိုင်ငံတနိုင်ငံအဖြစ်ရပ်တည်လာနိုင်မလားဆိုတဲ့စိတ်နဲ့တိုင်းပြည်ရှင်ပြခြင်းဆိုပြီးကျွန်တော်ဆွေးနွေးခဲ့တယ်ကျွန်တော်တော့မမမိတော့ပါဘူးခုနကမနေ့ကကိုကျေးဇူးကကျွန်တော်မနေ့ကဒီကောင်းစင်နဲ့ဆွေးနွေးသွားတယ်လို့သူကပြောပါတယ်အဲ့တော့တိုင်းပြည်ကိုရှင်ပြခံနေမှာအဖြတ်တွေအမှောက်တွေမာနတွေဝင်တတ်ပါတယ်လို့ပြောပြတဲ့စကားမကြခင်မှာပဲ၄-၅လအတွင်းမှာမိထီလာကနေအစာပြုတ်တယ်လူမျိုးရေးပဋိပက္ခလေးတောက်လျှောက်စောပေါလာတာကိုတွေ့ရတယ်။တမိုင်းကြောင့်ကိုပြန်လည်လာကြည့်ရင်88တုံးကလည်းဒီပုံစံပါပဲ။အခုကျွန်တော်တို့တကြော့ပြန်တန်တရာလဲတဲ့အနေနဲ့ဒီလူမျိုးရေးပဋိပက္ခတွေဟာအချိန်ကြိုက်အခါကြိုက်စီးကြိုက်ဝါကြိုက်နဲ့စနစ်တကျပေါ်ထွက်လာတာကိုကျွန်တော်တို့တွေ့ရပါလေ။ဒီနေရာမှာဆရာတော်တန်ခတော်များလည်းရှိခဲ့တဲ့အတွက်တတိတော်ကမျိုးဆောင်ဥပဒေအဲ့ဒီဥပဒေနဲ့ပတ်သက်တဲ့ကိစ္စတွေကိုဆွေးနွေးတင်ပြနေခြင်းမဟုတ်ပါဘူးခင်ဗျာ။အဲ့ဒီဥပဒေရဲ့နောက်ကွယ်မှာရှိမဲ့ထောင်ချောင်းနဲ့မာယာတွေကိုသာတပိတော်ကဆွေးနွေးနေခြင်းဖြစ်ပါလေ။ဆိုတဲ့အခါကျတော့2015အတွက်လူငယ်တွေကိုရည်ရွယ်ပြီးတော့ပြောနေတဲ့စကားဖြစ်တဲ့အတွက်ဒီတိုင်းပြည်ရှင်ပြုချိန်နဲ့အတူလိုအပ်တဲ့လူငယ်တွေထားတဲ့စိတ်ကလေးတစ်စိတ်အဲ့ဒါလေးကိုလည်းပြဖက်ပြီးတော့ကျွန်တော်တင်ပြချင်ပါလေ။အဲ့ဒါကတော့အင်မတန်ရိုးရှင်းတဲ့ကျူလေးလုံးလို့ခေါ်ပါလေ။ပထမဆုံးကျူကဘာလဲဆိုရင်အိုင်ကျူလို့ခေါ်ပါလေ။intelligence quotient ကိုခေါ်တဲ့အုံနောက်အရေးအတွက်ဖြစ်ပါတယ်။ဉာဏ်ပညာအရေးအတွက်ဖြစ်ပါတယ်။ပညာရေးကိုအခြေခံတဲ့အုံနောက်အရေးအတွက်။ IQ ကောင်းတဲ့သူတွေဟာတော်တဲ့လူငယ်တွေဖြစ်ပါလိမ့်မယ်။လူငယ်တွေကိုတော်စေခြင်းနဲ့ IQ ကောင်းတဲ့သူတွေဖြစ်စေခြင်းနဲ့ကျွန်တော်တို့သင်ယူရတဲ့ပညာရေးကအားကောင်းမောင်းတဲ့ပညာရေးမဟုတ်ဘူး။ကျွန်တော်တို့ပညာရေးကြောင့်တော့ကျွန်တော်တို့ဟာတော်တဲ့လူတွေဖြစ်ဖို့ခက်ခဲတယ်။ဒါပေမဲ့အဲ့ဒီပြင်ရရအပေါ်မှာပဲအခြေခံပြီးတော့ပြင်ပဘူးတုတ္တလိလမှုနဲ့ပေါင်းဆက်လိုက်လူဝင်းတို့ရှင်ပြောရရင်တော့စာပေဖတ်စုလိလမှုနဲ့ပေါင်းဆက်လိုက်တော်တဲ့လူငယ်တွေဖြစ်လာနိုင်တယ်ဒါဖြစ်ရင်တော်တဲ့လူတိုင်းကောင်းသလားတော်တဲ့လူတိုင်းလောကကိုအကျိုးပြုနိုင်သလားလို့စဉ်းစားတော့ကောင်းဖို့လဲလူတဲ့ဆိုတဲ့အချက်ကိုတွေ့ရပါတယ်ဟစ်တလာဆိုတဲ့လူဟာအင်မတန်တော်တဲ့လူတယောက်ဖြစ်ပါတယ်ဒါပေမဲ့သူကအာဏာရှင်သူ့ရဲ့နှလုံးသားကမကောင်းဘူးစတန်ဟိုဆိုင်ဆိုတဲ့လူဟာအင်မတန်တော်တဲ့လူတစ်ယောက်ဖြစ်ပါတယ်။သူကလည်းအာနာရှင်အစွန်းရောက်သူ့ရဲ့နှလုံးသားကမကောင်းဘူး။ဒါကြောင့်ကောင်းတဲ့လူငယ်ဖြစ်ဖို့နောက်ထပ်ကျူတလုံးကိုကျွန်တော်တို့ထပ်ပြီးတော့လေ့လာရပါတယ်။အဲ့ဒီကျူကတော့ EQ လို့ခေါ်တဲ့ emotional quotient လို့ခေါ်တဲ့နှလုံးသားအရေးအတွေးဖြစ်ပါတယ်။အုံနောက်ရေးသွေးကောင်းတဲ့သူဟာတော်တဲ့လူငယ်တစ်ယောက်ဖြစ်မယ်။နှလုံးသားအရေးအတွေးကောင်းတဲ့သူဟာလူကောင်းတစ်ယောက်ဖြစ်မယ်။အုံနောက်နဲ့နှလုံးသားဘက်ညီတဲ့လူငယ်မသာရင့်ကျက်ဖွံ့ဖြိုးပြီးတော့တည်ငြိမ်တဲ့လူတော်လူကောင်းတစ်ယောက်ဖြစ်နိုင်ပါလေ။အဲ့ဒီလိုလူတော်လူကောင်းဖြစ်ဖို့အတွက်စာပေဘုဒ္ဓတဖတ်စုလေ့လာမှုမပါဘဲနဲ့ဘယ်နည်းနဲ့မှမရပါဘူး။ကျောင်းပညာရေးကအာမကိုရတဲ့အတွက်ကျောင်းပညာရေးကိုအခြေခံပြီးကျန်တဲ့စာဖွေလေ့လာမှုတွေလုပ်ရပါလိမ့်မယ်။အင်္ဂလိပ်စကားကိုလည်းလည်းပတ်ပတ်ကျွမ်းကျွမ်းပြောရဆိုရအောင်။
computer ကိုကျွမ်းကျင်ကျင်တုံးနိုင်ဆွဲနိုင်အောင် ID နည်းပညာရပ်တွေကိုကဘာနဲ့ရင်မောင်းတတ်နိုင်တဲ့အထိတက်မြောက်အောင်ကျွန်တော်တို့လူငယ်တွေမညံ့ဘူးဆိုတာကျွန်တော်တို့သိပါတယ်အဲ့ဒီလို ID နဲ့ ID ကောင်းတဲ့လူငယ်တွေကိုလူတော်လူကောင်းလို့တတ်မှတ်ပြီးတဲ့အခါကျတော့ဘ ෝජ ုအောင်ဆန်းဆိုတဲ့လူတယောက်ဟာ ID ရော ID ပါကောင်းတဲ့လူတော်လူကောင်းတယောက်ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံအတွက်အစိုးရကြဆုံးကွယ်လွန်သွားခဲ့တဲ့အတွက်ဆုံးရှုံးခဲ့ရတယ်1955ခုဖေဖော်ဝါရီ23မှာမွေးခဲ့တဲ့ဘ ෝජ ုအောင်ဆန်း1949ဇူလိုင်19မှာကြဆုံးခဲ့တဲ့အတွက်32နှစ်5လနဲ့6ရက်သားလည်းသူ့ရဲ့တတဟာရှိခဲ့တယ်အသက်မရှိခဲ့ဘူးဒါကြောင့်တိုင်းပြည်ရဲ့ကံကြမ္မာကလည်းတမျိုးတစ်ပုံများပြောင်းလဲသွားသလားလို့ကျွန်တော်တို့ကတွေးတောเสียရှိပါမနေ့ကမိတ်ဆွေတယောက်ကပြောပါလေအိန္ဒိယချင်းနိုင်ငံဆိုးတွေအကြောင်းကိုဆရာနောက်နေ့ဟောပြောတဲ့အခါမှာအကြက်တဝင်းဟောပြောပေးနိုင်မလားတဲ့အဲ့တော့ကျွန်တော်တို့ကိုတတ်နိုင်တယ်များတော့ကျွန်တော်ပြောပါမယ်သို့တော့တင့်တင့်လျောက်ပေါအောင်ပြောရတာဖြစ်တဲ့အတွက်အခုစိတ်တိုင်းကြားလောက်အောင်တော့ဖြစ်ချင်မှဖြစ်မယ်ကျွန်တော်မနေ့ကပြောခဲ့ပါလေအရှင်းမြောက်ဘက်မှာရှိတဲ့တရုတ်နိုင်ငံနဲ့အနောက်ဘက်မှာရှိတဲ့အိန္ဒိယနိုင်ငံလူရေ1500နဲ့1300လောက်ရှိတဲ့နိုင်ငံတွေကမ္ဘာကြီးရဲ့တဝက်လောက်ရှိတဲ့အင်အားကြီးနိုင်ငံတွေအဲ့ဒီကြားမှာညံ့နေတဲ့ကျွန်တော်တို့မြန်မာနိုင်ငံစဉ်းစားခဲ့ဘူးလေအဲ့ဒီတရုတ်နိုင်ငံနဲ့အိန္ဒိယနိုင်ငံကငါတို့မြန်မာနိုင်ငံတက်ပို့ပြီးတော့ဖွံ့ဖြိုးတိုးတက်တယ်တို့နိုင်ငံတက်မြန်ပို့ပြီးတော့လွတ်လပ်ကြတာထူထောင်ကြတာစောလို့လားလို့စဉ်းစားတဲ့အခါမှာလိမ့်လာတဲ့အခါမှာကိင္ကနန်းလေးတွေတော့တွေ့ပါအိန္ဒိယနိုင်ငံလွတ်လပ်ရတဲ့ခုနှစ်သက်ကလေးဟာ1948ဩဂတ်စ်လ31ရက်ဖြစ်ပါတယ်။ကျွန်တော်တို့က1948ဆိုတော့အိန္ဒိယကကျွန်တော်တို့ထက်နည်းနည်းပဲစောပါတယ်။တရုတ်ပြည်သူသမ္မတနိုင်ငံကိုထူထောင်တဲ့ခုနှစ်ဒီ1949အောက်တိုဘာလ1ရက်လို့တွေ့ရတဲ့အတွက်တရုတ်ပြည်သူသမ္မတနိုင်ငံဟာကျွန်တော်တို့နိုင်ငံထက်တောင်ထူထောင်တာနောက်ကျပါသေးတယ်။49မှာအိန္ဒိယ48မှာမြန်မာနိုင်ငံ49မှာတရုတ်လွတ်လပ်ကြတာချင်းထူထောင်ကြတာချင်းတူပါရက်နဲ့ဘာဖြစ်လို့ကျွန်တော်တို့နိုင်ငံတိုင်းနိုင်ငံနဲ့နောက်ပြန်ဆွဲပြီးကြိုင်းခဲ့ရတာလေဒါကကျွန်တော်တို့စဉ်းစားစရာကိစ္စတွေဖြစ်ပါလေအင်မတန်ရှင်းပါလေအိန္ဒိယနိုင်ငံခွမျိုးတုတ်တက်တာတရုတ်နိုင်ငံတာယာဝါပြောတာအဲ့ဒီနိုင်ငံကိုဥဆောင်တဲ့ခေါင်းဆောင်တွေတော်လို့လို့သတ်မှတ်ရင်ကျွန်တော်တို့နိုင်ငံမခွမျိုးမတုတ်တက်ဖဲစင်ရွေနဲ့နေတာဟာကျွန်တော်နိုင်ငံကိုဥဆောင်တဲ့ခေါင်းဆောင်တွေညံ့လို့ပေါ့ဒါအင်မတန်ရှင်းတဲ့အဖြစ်ဖြစ်ပါတယ်။အဲ့ဒီမှာမှနောက်တစ်ခုစိတ်ဝင်စားဖို့ရတစ်ချက်ကအိန္ဒိယနိုင်ငံရဲ့လွတ်လပ်ရေးကိုယူပေးခဲ့ကြတဲ့ခေါင်းဆောင်တွေကအဲ့ဒီအိန္ဒိယနိုင်ငံကြီးကိုနောက်ထပ်နှစ်ပေါင်း30လောက်ဆက်လက်ပြီးတော့ပြုစုပျိုးထောင်နိုင်ခဲ့ကြတယ်။ဘ ෝජ ုအောင်ဆန်း32နှစ်ကျော်ကျော်မှတွင်လွန်သွားခဲ့တယ်။ဘ ෝජ ုသာတကယ်လို့နောက်တာနေ340ဆက်ပြီးတော့တိုင်းပြည်ကိုထူထောင်ပေးနိုင်ခဲ့မယ်ဆိုရင်ကျွန်တော်တို့တိုင်းပြည်ရဲ့ကံကြမ္မာကလည်းတမျိုးဖြစ်နိုင်ပါတယ်။ဒါကကျွန်တော်တို့ရှင်တွဲပြီးတော့စဉ်းစားစရာအချက်လေးတွေဖြစ်ပါတယ်။အိန္ဒိယနိုင်ငံရဲ့ခေါင်းဆောင်တွေကတော့လွတ်လပ်ရေးယူပေးခဲ့တဲ့ခေါင်းဆောင်တွေဟာနောက်ထပ်နေ30လောက်ဆက်ပြီးတော့သူတို့ရဲ့တိုင်းပြည်ကိုဝင်းမြူနိုင်ခဲ့ကြတယ်။ပြောချင်တာကဘ ෝජ ုအသက်မရှိခဲ့ဘူး။လူတော်လူကောင်းဖြစ်တဲ့ဘ ෝජ ုအသက်မရှိခဲ့ဘူး။ကျွန်တော်တတရကျူကိုပြောချင်လို့ဒါလေးကိုတင်ပြခြင်းဖြစ်ပါတယ်။တတရကျူကပါလဲဆိုတော့ပီကျူလို့ခေါ်တဲ့ physical function ကိုကာယအခြေအသွေးကိုကာယအခြေအသွေးဆိုတော့ကျန်းမာမှုဆိုင်ရာတနည်းအားဖြင့်အသက်ပေါ့ကျန်းမာမှုအသက်ရှိမှာဒီကနေ့လူငယ်လူရွယ်တွေဟာတော်ဖို့လိုသလိုကောင်းဖို့လိုသလိုအသက်ရှိဖို့လည်းလိုပါတယ်အဲ့ဒါလိုထူးချွန်ထက်မြက်တဲ့လူငယ်တွေအသက်ရှိမှပါတိုင်းပြည်ရဲ့အနာဂတ်ကိုသူတို့ကဆက်လက်ပြီးတော့တာဝန်ထမ်းဆောင်နိုင်မှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာဖွဲ့စည်းတိစောက်ထားတဲ့အဆောက်အဦတွေအုပ်ချုပ်ပုံတွေကပညာရေးနဲ့ပတ်သက်ရင်တက္ကသိုလ်တွေရဲ့ကောင်းချင်းအင်္ဂါရပ်တွေအားလုံးကိုဖျက်ဆီးပစ်တယ်။တိုင်းပြည်နိုင်ငံမှာလှုပ်ရှားမှုတွေသူတို့ရဲ့အာဏာကလထံကိုလှုပ်ခါပစ်မဲ့သူတွေဟာတက္ကသိုလ်ကကျောင်းသားတွေဖြစ်တယ်ဆိုတာကိုသိတဲ့အတွက်ထိတ်လန့်တုန်လှုပ်တဲ့အတွက်တက္ကသိုလ်ရဲ့အင်္ဂါရုပ်တွေအားလုံးကိုဖျက်ဆီးပစ်ပါတယ်။အဲ့ဒီတက္ကသိုလ်ရဲ့အင်္ဂါရုပ်တွေကိုဖျက်ဆီးပြီးတော့အင်မတန်ဝေးလံခေါင်းတည်တဲ့လယ်တော်လယ်ကွင်းလယ်ကွက်တွေကြားထဲမှာဘာနဲ့တာရမမရှိတဲ့တက္ကသိုလ်အသစ်တွေတည်ပေးပါလိမ့်မယ်။မြို့နယ်အတော်ကိုအလှမ်းဝေးတဲ့နေရာတွေမှာတက္ကသိုလ်အသစ်တွေကိုတည်ပေးတယ်။လုံခြုံရေးကိုအကြောင်းပြုပြီးတော့တိုင်းပြည်နိုင်ငံမှာတစုံတရာဖြစ်လာခဲ့ရင်အလွယ်တကူထိမ့်သိမ့်လို့ရအောင်။အဲ့ဒီလိုနေရာမှာတည်ပေးထားပြီးတော့ပညာနဲ့ပတ်သက်တဲ့ပံ့ပိုးမှုတွေကိုစနစ်တကျဆောင်ရွက်မှုမရှိဘဲနဲ့အဲ့ဒီတက္ကသိုလ်ပတ်ပတ်လည်မှာ
ဘီယာဆိုင်နေစိုက်တလောက်ဖွင့်လို့ရတယ်။အရက်ဆိုင်နေစိုက်တလောက်ဖွင့်လို့ရတယ်။လောင်ကစားကန်းနေစိုက်တလောက်ဖွင့်လို့ရတယ်။တဲခိုကန်းနေစိုက်တလောက်ဖွင့်လို့ရတယ်။ကျွန်တော်တို့ရန်ကုန်မှာဆိုရင်အဲ့ဒီတက္ကသိုလ်ရဲ့ဘေးမှာပတ်ပတ်လည်မှာတက္ကသိုလ်ကမောင်မြောင်များစွာရှိပါတယ်။တက္ကသိုလ်ကျောင်းသူကျောင်းသားနဲ့တက္ကသိုလ်ကနေပါဆိုင်တယ်လေ။ကျွန်တော်ကပွဲတစ်ပွဲမှာပြောခဲ့ဘူးလေ။ကျွန်တော်ကဒီကုမျိုးသင်မြောက်ပိုင်းမှာနေတဲ့သူဖြစ်တဲ့အတွက်ကျွန်တော်တပည့်တွေကိုကျွန်တော်ကပြောတယ်။ဒီကုမျိုးသင်မြောက်ပိုင်းဟာကွာကျန်ကုန်ဘူရာကြီးနဲ့နီးသလားကွာမနီးဘူးဆရာဘူရာကြီးအဝေးပဲဒါပြင်မော်တင်တင်းမော်စိတ်နဲ့နီးသလားဘယ်နီးမှလဲဆရာကြီးနဲ့မော်တင်နဲ့တခြားစီဒါပြင်မင်္ဂလာတော်လေးစိတ်နဲ့ဟောမင်္ဂလာတော်ကမင်္ဂလာတော်မှလေးတဲ့ဆရာလေးနဲ့ဘာလို့ရှောင်းမင်းတာလဲဒါပြင်ကားကိတ်နဲ့ဟောကွာကားကိတ်ကအောင်မင်္ဂလာနဲ့လဲအဝေးကြီးတယ်ဟိုးမြို့ကကျွန်တော်ပဲသွားတဲ့ဒဂုံအရာကိတ်နဲ့လဲအဝေးကြီးတယ်ဆရာဘာသိကျွန်တော်ဒါလည်းရှောင်းမင်းနေတာလို့မဟုတ်ပါဘူးလို့အဲ့တော့လူသူရောက်ပေါက်နဲတဲ့ငါတို့တကုံမျိုးတိမြောက်ပိုင်းမှာတဲခိုကန်းနေအများကြီးတွေ့နေရလို့မေးတာပါလို့ပြောတော့ကျွန်တော်တပည့်တယောက်ကအာသွက်ရှာသွက်နေပဲတော်တော်ပိန်းနေဆရာဆိုတဲ့မျိုးလုံးမျိုးနဲ့ကြည့်ပြီးတော့တကုံဖြေပါအဲ့တော့ဒီဘာမှရှိစရာမလိုဘူးလေဆရာရဲ့တကုံတက်ကတော်ကြီးရှိပြီလေလုံလောက်ပြီလေအဲ့ဒီတဲခိုကန်းနေကတကုံတက်ကတော်ကြီးတခုတည်းရှိုံနဲ့လုံလောက်ပြီတဲ့ဒါကျွန်တော်တို့လူကြီးများကစနစ်တကျအကွက်ချပြီးတော့လူငယ်တွေကိုဖြက်လို့ဖြက်စီလှုပ်ထားတဲ့အပိအမျိုးပြုထားတဲ့ကိစ္စတွေဖြစ်ပါတယ်။အဲ့တော့မာယာတွေကိုမသိတဲ့ထောင်ချောက်တွေကိုမသိတဲ့လူငယ်တွေဟာတက္ကသိုလ်တွေကနေထွက်လာပြီးတော့ဘီယာဆိုင်တွေကိုဝင်သွားလိုက်။အရက်ဆိုင်ကိုရောက်သွားလိုက်။ဘီလျက်ခုံကိုရောက်သွားလိုက်။တက္ကူကန်တွေကိုရောက်သွားလိုက်။အဲ့ဒါလို့နဲ့တမိုင်းမဲ့တဲ့လူငယ်တွေအဖြစ်ကြီးပြင်းလာခဲ့ရတာဖြစ်ပါတယ်။ဒါဟာသူတို့ရဲ့အာဏာလှုပ်ရမ်းခံရမှာကိုကြောက်ရွံ့တဲ့လူကြီးများရဲ့ချိုးတင်ကြဆင်းမှုဖြစ်ပါတယ်။ဒါကိုလည်းလူငယ်တွေကိုကျွန်တော်တို့ကသိစေချင်ပါတယ်။ဒါကြောင့်မလို့ခုရန်ကုန်တက္ကသိုလ်ကိုပြန်လည်းဖွင့်လို့တပ်ဆိုင်ရာပညာရေးအစတန်းတွေကိုမြင့်တင်ဖို့နယ်ပယ်တိတိကနေပြီးတော့တောင်းဆိုဆောင်ရွက်နေကြတာဖြစ်ပါတယ်။ကျွန်တော်တို့ဒီကနေ့ပြောဆိုဆောင်ရွက်နေတဲ့ကိစ္စရက်မှန်သမျှဟာအနာဂတ်လူငယ်တွေအတွက်ကြီးပဲဖြစ်ပါတယ်။ဒါကိုလည်းတချစ်လေးမျိုးမှာရှိတဲ့လူငယ်လူရွယ်မောင်မယ်များနားလည်စေချင်ပါတယ်။ကျွန်တော်တို့ပြောနေဆိုနေတာဟာကျွန်တော်တို့အတွက်မဟုတ်ဘဲနဲ့လူငယ်တွေအတွက်ရည်ရွယ်ပြီးတော့ဆောင်ရွက်နေခြင်းဖြစ်တယ်ဆိုတာကိုသိစေချင်ပါတယ်။အဲ့ဒီလိုတော်တဲ့လူငယ်တွေအဲ့လိုကောင်းတဲ့လူငယ်တွေပီကျူလို့ခေါ်တဲ့တက်စီကျမ်းမှာဖြစ်တော်မှာတိုင်းပြည်နိုင်ငံအတွက်စိတ်အေးရမှာဖြစ်ပါတယ်။ဒါတော့မလို့2015ကိုလူငယ်တွေကိုကျွန်တော်ဘလို့ချင်းဆိုင်စေချင်တာလဲဆိုရင်ကျူလေးလုံးလို့ကျွန်တော်ပြောပါတယ်။နောက်ဆုံးကျူတစ်လုံးချန်ပါတယ်။ပထမကျူကအုံနောက်အည်သွေးကိုပြတဲ့အိုင်ကျူဒုတိယကျူကနှလုံးသားအည်သွေးကိုပြတဲ့အီကျူတတရအစီအသွေးကအဲ့ဒီလူတော်လူကောင်းဖြစ်တဲ့လူငယ်လေးတွေတက်စီကြမ်းမာစွာနေထိုင်နိုင်ဖို့ကိုယ့်ရဲ့အသက်ကိုကိုဆောင်းလျှောက်တတ်ဖို့ပီကျူနောက်ဆုံးကျူတကျူကတော့လူငယ်လေးတွေတွေမကလူကြီးတွေနဲ့ပါဆိုင်တဲ့တိုင်းပြည်နိုင်ငံရဲ့အနာဂတ်ကိုပါပြောင်းလဲသွားစေနိုင်တဲ့ကျူတကျူဖြစ်ပါလေ။အဲ့ဒီကျူကတော့ S2 လို့ခေါ်ပါတယ် Spiritual Quotient လို့ခေါ်တဲ့ကိုယ်ွယ်ယုံကြည်မှုဆိုင်ရာအစီအသွေးဖြစ်ပါဒီနိုင်ငံဟာဗုဒ္ဓဘာသာတိုင်းပြည်နိုင်ငံတစ်ခုဖြစ်တဲ့ဒီနိုင်ငံမှာပဲဘာသာကြောင်းလူမျိုးတွေစုယုံနေထိုင်တဲ့နိုင်ငံတစ်ခုလည်းဖြစ်တယ်အထက်ဘာသာကြီးလေးခုဖြစ်တဲ့အစ္စလမ်ဘာသာဟိန္ဒူဘာသာခရစ်ယာန်ဘာသာနဲ့အတူရှင်တွဲပြီးတော့နှစ်ပေါင်းများစွာနေထိုင်လာခဲ့တဲ့တိုင်းပြည်တစ်ပြည်လည်းဖြစ်တယ်အဲ့ဒီနေရာမှာအဲ့ဒီ S2 ရဲ့အကဲဆတ်မှုအပေါ်မှာတိုင်းပြည်လူချင်းများကစနစ်တကျအသုံးချနေတယ်ဆိုတာလေးကိုကျွန်တော်ကတင်ပြလို့ရင်းဖြစ်ပါတယ်ဒီနေရာမှာကျွန်တော်မိကုန်းတစ်ခုမေးပြစေလူတယောက်နဲ့တယောက်ဝင်ပြီးတော့တိုးမိတိုက်မိနိုင်တဲ့ကိစ္စသည်ဖြစ်နိုင်ပါသလားမဖြစ်နိုင်ဘူးလားခင်ဗျာလူတယောက်နဲ့တယောက်ဝင်ပြီးတိုးမိတိုက်မိဆိုတဲ့ကိစ္စဖြေပေးပါလူတယောက်နဲ့တယောက်ဝင်ပြီးတော့ပခုံးချင်းတိုက်မိတာတို့လက်ချင်းချက်မိတာတို့ဖြစ်နိုင်ပါသလားမဖြစ်နိုင်ဘူးလားအိမနာခက်ခဲတဲ့ကိစ္စလားအလွယ်တကူဖြစ်နိုင်တဲ့ကိစ္စလားခင်ဗျာကျွန်တော်တို့ဒီဩပြောပွဲကြီးပြီးသွားပြီဆိုတဲ့အချိန်မှာနှုတ်ဆက်လိုက်တဲ့အချိန်မှာလူတွေကဝုန်းဝင်နဲ့ထားမယ်အပေါဝါမှာတယောက်နဲ့တယောက်မတိုက်မိနိုင်ဘူးလားဘတ်စကားတက်စင်မှာတယောက်နဲ့တယောက်မချိမိနိုင်ဘူးလားဗျာဈေးထဲမှာဈေးဝယ်ရင်တယောက်နဲ့တယောက်တုံးမိတိုက်မိရှိနိုင်တာပေါ့လူတယောက်ကလူတယောက်ကိုဝင်တိုက်တယ်ဆိုတဲ့ကိစ္စကတိတ်ပြီးတော့စမ်းကြတဲ့ကိစ္စမှမဟုတ်ဘဲဒါပေမဲ့တိုက်ပြီးကိုမဖွင့်မျိုးမတွတ်တ်စေခြင်းပဲနဲ့သူတို့လက်ထဲမှာပဲထာဝရထားလို့တဲ့လူတစုကအထူးပြုစကလုံးလေးတွေနဲ့ဖန်တီးလိုက်တဲ့အခါကျတော့အတိတ်ပဲလူမျိုးပြောင်းပါဘူး
တကယ်တော့လူတစ်ယောက်ကလူတစ်ယောက်ကိုဝင်တိုက်တဲ့ကိစ္စ modify လုပ်လိုက်တဲ့အခါကျတော့ဘာသာကြားအမျိုးသမီးတူကမြမကိုရင်လေးတပါးကိုဝင်တိုက်မိရာကအိမ်လုံး90မိလောင်ပါလားတကယ်တော့လူတစ်ယောက်ကလူတစ်ယောက်ကိုဝင်တိုက်မိတာဖြစ်ပါဒါပေမဲ့တိတ်ကိုအကဲဆက်တဲ့ S2 ကိုကောင်းကောင်းအသုံးချမှသိတယ်အာနာပိုင်များဟာဘာသာကြားအမျိုးသမီးကမြမကိုရင်လေးတပါးကိုဝင်တိုက်မိရာကအိမ်လုံး90မိလောင်သွားတယ်အနောက်မှာအိမ်လုံး90မိလောင်နေတဲ့အချိန်မှာပဲအရှိကအိမ်လုံး90ထပ်ရှုပ်သွားအရှိနဲ့အနောက်လောင်နေတဲ့အချိန်မှာတောင်ထဲမြောက်ကအစင်းသင်းဖြစ်နေပါတယ်အရှိနောက်တောင်မြောက်ဝဲရာတနိုင်ငံလုံးမိဟုံတောက်ပြီးဆိုရင်တော့ကျွန်တော်တို့ကြားနေကြစကားလေးတစ်ခုကိုပြန်ကြားပါလိမ့်မယ်အဲ့ဒီစကားကတော့တိုင်းပြည်ဟာမိဟုံတောက်လောင်နေပြီကြောက်ထက်ကြဖို့နှလုံးတို့ကိုရောက်နေတဲ့အတွက်တတ်မတော်ဟာအာဏာကိုမလိုချင်ပါပဲနဲ့အခုကျွန်တော်ဆွေးနွေးတဲ့အထက်မှာမျိုးဆောင်ဥပဒေဘာဥပဒေဆိုတဲ့ကိစ္စတွေကိုကျွန်တော်မပြောဘူးကျွန်တော်ပြောနေတာဒီမာယာကိုမာယာတိုင်းမြင်မှုထောင်ချောက်ကိုထောင်ချောက်တိုင်းမြင်မှုအတိတ်ကနဲ့တာမညာကိုခွဲခြားပြီးမြင်မှုဖြစ်ပါတယ်တိုင်းပြည်ရဲ့ခေါင်းဆောင်ကိုရွေးချယ်တဲ့နေရာမှာအင်မတန်ကိုရှင်းရှင်းလင်းလင်းရွေးချယ်နိုင်ပါရက်နဲ့အခုလူတွေအားလုံးဟာဝေဝေဝါးဝါးထူးထူးပြပြဖြစ်ရတဲ့ကိစ္စတွေကျွန်တော်တို့စိတ်ပညာအရာစိုက်ဝါးလို့ခေါ်တဲ့စိတ်တက်စစ်စင်ဖြစ်ပါတယ်ရုပ်မြင်သံကြားမှာတီဗီမှာတို့တော်ဝင်ရေးသုံးပါဘာဥဒိချက်လေးရညာဥဒိချက်လေးရဘယ်သူကမှလည်းမကြည့်ပါဘူးအမြင်နဲ့ကြော်ပါဘယ်သူကြော်ကြော်မကြော်ကြော်အမြင်နဲ့သူမှထဲပါဆိုလိုတာကဒါရီယာစိုက်ဝါလို့ခေါ်တဲ့စိတ်ဓာတ်စစ်စင်ရေးနည်းပညာလေးဖြစ်ပါလူဟာတွေ့ပါမြင်ပါများလာတဲ့အခါမှာရင်ပါတဲ့သဘောဖြစ်ပါအဲ့ဒီနည်းတွေနဲ့အခုတိုင်းပြည်ရဲ့ခေါင်းဆောင်ကိုရှင်းရှင်းလင်းလင်းရွေးရမယ့်နေရာမှာအခုဆိုရင်သူ့လူကိုယ့်ပဲသားတွေပါခြေရှုပ်လာတဲ့အထိတဖက်လူရဲ့ဆွမ်းဆောင်ချက်တွေဟာတဖက်လူရဲ့ကစားကွက်တွေဟာတော်တော်လေးအကွက်ဆိတ်လာတာကိုတွေ့ရပါတယ်တလောက်နေပေါင်း90လုံးလုံးပြည်သူလူထုရဲ့လေဘင်းကိုတက်နင်းထားတဲ့သူတွေကိုထောက်ခံခြင်းနဲ့သူရှိနေသေးတယ်ဆိုတာကအင်မတန်လွှဲချော်တဲ့မောင်းမှုတစ်ခုပါပါတီဝင်တယောက်မဟုတ်ပါဘူးကျွန်တော်ကလွတ်လပ်တဲ့စာရေးဆရာဖြစ်ပါတယ်ကျွန်တော်ကခု Facebook ပေါ်ဒီမှာတော်ဆောင်စုကြီးကို lobby လုပ်နေတဲ့လူတယောက်ဆိုပြီးတော့ဆွဆွရေးသားကြတာလည်းရှိပါတယ်ကျွန်တော်ကိုလာပြကြတယ်ဆရာစိတ်ကိုထိန်တော့ဆရာကဒေါသကြီးတယ်လို့ဟဲ့နင်တို့ Facebook ကိုငါစိတ်မဝင်စားဘူး Facebook ကပို့ပြီးပြင်ထန်တဲ့ပို့ပြီးတော့လူကြီးလူကောင်းဆန်တဲ့ကိစ္စတွေငါစင်ပေါ်နေပြောနေတယ်တတ်သိရှင်ကွင်းနဲ့ထွက်ခဲ့ပါကွယ်ရာကနေမဆဲပါနဲ့ဆိုပြီးတော့ကျွန်တော်တော်ဆောင်စုကြီးကို lobby လုပ်နေတဲ့လူတယောက်အဖြစ်တာရှိလေးပြည်သက်ရှိမှကျွန်တော်ဝန်ခံပါမယ်တော်ဆောင်စုကြီးနဲ့ပတ်သက်ရင်ကျွန်တော်ကိုကြိုက်တဲ့ဆွဆွချက်တင်လို့ရပါတယ်ဒီကနေ့ဒီဒေါ်ဆန်းစုကြည်ကိုချစ်ခင်တဲ့နိုင်ငံသားတယောက်လေးစားကြည်ညိုတဲ့နိုင်ငံသားတယောက်အနေနဲ့ကျွန်တော်တို့ဒီအလုပ်တွေကိုဆောင်ရွက်နေပါတယ်ဘာအခွင့်အရေးမှမယူသလိုဘာအခွင့်အရေးမှလည်းမတောင်းပါဘူးဘာအာဏာမှမရှိသလိုဘာခံစားမှုမှလည်းမရှိပါဘူးဘာခံစားခွင့်မှလည်းကျွန်တော်တို့မရပါဘူးအစိုးရကစိတ်တက်တစ်ဖက်ပြန်လဲပြီးဖမ်းရင်ရှင်းစုံကခံရမယ့်သူတွေဟာကျွန်တော်တို့ပါပြောကျင်တာကတိုင်းပြည်ရဲ့ခေါင်းဆောင်ကိုဒီလောက်တောင်ရှင်းရှင်းလင်းလင်းရွေးချယ်လို့ရနေပါရဲ့နဲ့သူ့လူကိုယ့်ဘက်သားတွေရဲ့ချေရှုံးမှုကြောင့်ခုဆိုရင်ဒေါအောင်ဆန်းစုကြည်ကိုမဲပေးလိုက်ရင်ပဲတိုင်းပြည်ရဲ့ဘာသာသာသနာကညှို့နှံတော့မယ်ဆိုတဲ့အောက်မျိုးဘုန်းကြီးကိုတတ်တာဒေါအောင်ဆန်းစုကြည်မဟုတ်ဘူးစကားတွေအများကြီးပြောရင်ရှုံနေမှာဆိုလို့ဘုန်းကြီးကိုတနက်နဲ့ပြစ်တာဒေါအောင်ဆန်းစုကြည်မဟုတ်ဘူးအဲ့ဒီလူတွေကအခုဘာသာသာသနာညှို့ငွယ်တော့မယ်ပျောက်ွယ်တော့မယ်ပျက်စီးတော့မယ်လို့ပြောနေတော့ဒါကိုပဲနောက်ကလိုက်ပြီးတော့ယော့တီရောရောင်လုံနေတဲ့လူတွေကိုချစ်ပြီးကျွန်တော်တို့ကစိတ်မကောင်းဘူးဘာဖြစ်လို့ဒီလောက်တော့အတွေ့အခေါ်နေရတာအသက်80အရွယ်နားကိုရောက်နေတဲ့ခေါင်းဆောင်တယောက်ဟုတ်တယ်သူ့အမေနေမကောင်းလို့တိုင်းပြည်ကိုရောက်လာဒေါခင်ကြီးနေမကောင်းလို့တိုင်းပြည်ကိုရောက်လာတိုင်းပြည်မှာအရေးခင်ကြီးဖြစ်တယ်လူလူလူရှောင်းမှုကြီးဖြစ်တယ်ဘိုးကြောင့်ဆိုင်ရဲ့သွေးပြီးပြီးသူ့မှာလည်းတာဝန်ရှိရလို့ခံယူပြီးတော့အဲ့ဒီနေ့ကလေးကဒီနေ့ချိန်ထိနှစ်ပေါင်း20ကျော်ကျော်တ
တစ္ဆာရှိရှိဆောင်ရွက်ခဲ့တဲ့လုပ်ငန်းတွေဒါပေမဲ့ဒီကနေ့ဝေဖန်တဲ့အခါမှာအဲ့ဒီနှစ်ပေါင်း20ကျော်တစ္ဆာရှိရှိဝေဖန်ခဲ့တဲ့ကိစ္စတွေကိုမိမောင်းထုံးမပြတော့ဘဲနဲ့ကိုရွေးချယ်တဲ့ခင်မုန်းကိုတော့အမျိုးမဆောင်ပဲရွေးခဲ့တဲ့မိမတရားတဲ့လွတ်တော်ထဲမှာတော့ဆန်းစုကြည်ပြောတဲ့စကားလေးရှိပါတယ်အမကြီးကဘာဖြစ်လို့နိုင်ငံသားကိုယူရလဲဗျာလို့လွတ်တော်တယောက်ကမေးတဲ့ခါမှာတော့ဆန်းစုကြည်ကပြုံပြုံလေးကြည့်ပြီးပြန်ပြောပါတယ်ကျမသာမြန်မာနိုင်ငံမှာနေရင်ရှင်းနေလဲညားနိုင်ပါလေအမေရရှင်းတဲ့ကိစ္စရပ်တွေကိုစိုက်ဝါလို့ခေါ်တဲ့စိတ်ဓာတ်စစ်စစ်ရင်းဤပညာနဲ့ဆောင်ရွက်နေတာကိုကျွန်တော်တို့လူငယ်များသိစေချင်ပါတယ်မျိုးချစ်ဆိုတဲ့စကလုံးအပေါ်မှာတလွဲအကောင့်ထဲမှာပေါ်စေချင်ပါဘူးအဲ့တော့ဒီလူလူကောင်းဆောင်ဟာအဲ့ဒါလိုနှစ်ပေါင်းများစွာနေခဲ့ပြီဟုတ်တယ်မင်းအင်းနေမကောင်းလို့လာရာကနေပြီးတော့ရည်ရွယ်ချက်မရှိပင်မဲ့တိုင်းပြည်ရဲ့လိုအပ်မှုအရာတိုင်းပြည်ရဲ့ခေါင်းဆောင်တယောက်ပေါ်ထွန်းမှုအရာပေါ်ပေါက်လာခဲ့ပြီตาเนี่ยมวยท่าได้ขึ้นม้วนได้ชื่อไอ้เนี่ยนี่แล้วดอกช่องนี่เจจุบวะเนี่ย16เนี่ยจ่อๆหนีไปได้ขึ้นม้วนได้ไมเคิลเอริกซีเจกินซาวีดนาเนี่ยนี่ไม่กล้าผิดเปลี่ยนมลาหลุไม่ได้เปลี่ยนเสียจริงนี่แหละเปลี่ยนตั้วยินญาติနိုင်ငံကိုเปลี่ยนลาหลุไม่อยากรู้สู้ล่ะติได้ลูกๆก้องซองก็ก้องขาแก่เลยเปลี่ยนโทรศัพท์ပြောผู้調査ล่ะအနောက်ရှေ့အသားစီမျိုးမျိုးနဲ့တယ်လီဖုန်းလေးတောင်ပြောခွင့်မရဘူးမိုက်ကယ်အဲရစ်ဆုံးကန်ဒီနှစ်ရက်အလိုချမှာနိုင်ငံသားကဖုန်းခေါ်တခုစကားပြောခွင့်ရတယ်မိုက်ကယ်အဲရစ်ကပြောခဲ့တယ်စုရည်ကိုကတော့ဝေဒနာကိုဝိပဿနာနဲ့ခံနိုင်အောင်ကြိုးစားနေပါတယ်မိုက်ကယ်အဲရစ်ဟာဝိပဿနာကိုကျင့်ကြံပွားများအားထုတ်သွားတဲ့ဗုဒ္ဓဘာသာဝင်တယောက်ဆိုတာလည်းဒီနေရာမှာပြောပြစီစုဟာကိုယ်အတွက်ထက်စုရဲ့နိုင်ငံပို့ပြီးအရေးကြီးတယ်ဆိုတာကိုနားလည်ပါတယ်နှုတ်ဆက်ခဲ့တယ်နော်နှစ်ရက်ကြာမှကွန်လွန်သွားခဲ့ပါတယ်ခင်မွန်တဲ့ဇာပနာခန္ဓာကိုလည်းမသွားခဲ့ဘူးတားနှစ်ယောက်ကအဝေးမှာတားငယ်ကောင်လေးကမြန်မာနိုင်ငံကိုစိတ်ကူးရရင်ရတယ်လို့လာတတ်ပေမဲ့လာခွင့်ရတဲ့အချိန်မှာလာလို့လာခဲ့ပေမဲ့တားအကြီးကတော့မိခင်ပေါ်မှာတော့စိတ်တမျိုးတမီရှိတယ်လို့ကျွန်တော်တို့ကြားသိရတယ်ဒီလိုနေပေါင်း20ကြော်ကြော်ကိုယ့်ရဲ့ကိုယ့်ရဲ့ကိုယ်တော်တွေအားလုံးကိုစွန့်လွတ်ပြီးတော့ကိုယ့်ရဲ့ကြော်ကြားမှုတွေအားလုံးကိုစွန့်လွတ်ပြီးတော့ပညာတတ်အမျိုးသမီးကြီးတယောက်အဲ့ဒါလို့စွန့်လွတ်ပြီးတော့နေပေါင်း20လောက်လုတ်ခဲ့ဒါကိုတောင်မှဒေါ်ဆန်းစုကြည်ကတိုင်းပြည်အတွက်ဘာများအနစ်နာခံလို့လဲလို့မေးတဲ့သူတွေအုံမြင်စကားငှပြီးပြောချင်ပါတယ်ပါဖြတ်ရိုက်ချင်ပါတယ်မင်းကလေးကပြောရင်နှစ်လင်းနဲ့နှစ်နှစ်ဆယ်ခွဲကြည့်။ယောက်ျားကပြောရင်မင်းမိန်းမနဲ့နှစ်နှစ်ဆယ်ခွဲကြည့်။မိဘကပြောရင်မင်းသားသမီးနဲ့နှစ်နှစ်ဆယ်လောက်ခွဲကြည့်။ခွဲပြီးမှမင်းစကားပဲ။ဆိုလိုတာကကျွန်တော်ကိုတော်ဆန်းစုကြည်ရဲ့ lobby လို့ပြောရင်လည်းကျွန်တော်ကချင်းချင်းနဲ့လက်ခံပါလိမ့်။အသက်80အရွယ်ရောက်နေတဲ့လူလူကောင်းဆောင်တယောက်ဆရာဖုန်းနဲ့ကျွန်တော်နဲ့အမြဲတမ်းဆွေးနွေးဖြစ်တယ်။ဆရာဖုန်းကျွန်တော်ကိုပြောပါတယ်ကိုညင်မင်းမျိုးကြီးဒေါ်စားသူတီတမနာဖြစ်နေလို့ဆိုတော့သူ့အတွက်မဟုတ်ဘူးဟာဟုတ်တယ်ကိုကျွန်တော်လည်းနားလည်တယ်မင်းစဉ်းစားကြည့်ပါဒေါ်စားသူတီဆိုတာကဘာတိကောင်းဆောင်ပြောက်ပါဒီမြန်မာနိုင်ငံလို့တမနာဆိုတဲ့ຢာတို့ကသူ့အတွက်သေးသေးလေးပေါ့ကြိုက်တဲ့နိုင်ငံကိုသွားကြိုက်တဲ့ຢာတို့ကိုယူကြိုက်တဲ့အလုပ်ကိုလုပ်လို့ရတဲ့မိမတရားပေါ့ဒေါ်စားသူတီတမနာဖြစ်နေတယ်ဆိုတာတန်းချောက်ဆဲတော့ပြည်သူလူထုအတွက်အလုတ်လုတ်ပေးခြင်းလို့ဖြစ်ချင်တာညီမညိုရဆက်ဖို့ကျွန်တော်ပြောဟုတ်တယ်ကိုလို့ကျွန်တော်သိပါတယ်အဲ့တော့ကျန်တဲ့လူတွေတမရဖြစ်ချင်တာတော့ကျွန်တော်တို့မသိဘူးဒီတိုင်းပြည်ကလွဲပြီးတော့ဘယ်တိုင်းပြည်မှာမှလူရမဝင်တာကိုသိလို့လည်းဖြစ်ချင်ဖြစ်မှာပေါ့အဲ့တော့ကျွန်တော်တို့မော်ရဲကိုသွားတယ်ဆက်ဖို့နဲ့ကျွန်တော်နဲ့ကျွန်တော်တို့ညီကုံတယောက်သွားကြပါလားဟိုမှာကျွန်တော်တို့ပေါက်ပေါက်ခွဲခွဲရှင်းရှင်းလင်းလင်းရေမစေးသမားတွေနဲ့တွေ့တဲ့အခါမှာတော်တော်ဝဝိုက်ဟိုဘက်နဲ့ဒဲတွေပဲကျွန်တော်တို့ပြောခဲ့ပါတယ်။ကဲပြားလို့ခင်ဗျားတို့ပြောနေကြတယ်လို့ဒေါ်ဆန်းစုကြည်နာမည်နဲ့ကြောက်ဆင်းတွင်ဘယ်နဲ့တွင်းရှိတော့ဘူး။တွင်းမှာမရှိဘူးဆရာလေ။ကြိုင်ကုမ္ပဏီတော့ရှိတယ်။ကြိုင်ဆိုတဲ့နာမည်နဲ့ကုမ္ပဏီတော့ရှိတယ်တဲ့
Don Sanzuji nama ni ramai siapa buat? Don Sanzuji nama ni tukar di mana kosih dulu? Jauh usia. Don Sanzuji curang lara siapa yang lama kau mana mana kosih dulu? Madi usia. Tidak juga mah, tapi ye, cuma le tawen gua tanjung biru, sampai dek cuma le, macam mana yang mahu sura, macam ni nol le cek, ada juga ya, cengkar ya, sejat ya, pinya ya, ati ya, ane lu sini le kau sampai dia kau mah, macam ni cek, betul gua juga macam ni, kau naga saya walau kau le, tapi kau dah biasa sesen ni ama, ini dah tua balik. Tak ada mulu injek cing, bumi tu bi kokai ni. Anu kokai ni kah ma, bumi di bawah ni, bumi ni aga. Tobio tobio sekali, tobio jari. Tapi dua bahaya ni nak kengel lu ni. Soto kah jono sekali, nengen jangan doain, kono bila. Sore kah jaro. Natau sang aku jono lu jenai main ni lah. Aku uang dengin dengin, mete dengin jauh. Lautan lize biru, ni dia pun lautan esok kaisa. Pone bi, pido ke jangan yang asyik barai, pido luru bawa masing desa, tengah kos lontar mana yang awal ni ni jeda fobia, teh pido ke jangan yang, erida abu masih barai, tadi sih mebung thongji lagi barai, kami apa le luru ye tadi inga, lama thule suraku, aman dia luru thale barai, ni mana yang mana luru ye tan caw sih sih le suye ne. Ngasan ne, kudan ne, kudin ye, tu orang tu tiang, mebung thongji lagi bar. Ado kisahkan ne, biar ini, tadi ni jawab dia bosan. Tadi ni jawab dia, tadi si mebung thongji lagi. Nampak sangat macam jaga macam jauh lama. Tapi si biu jaga macam jaga macam jauh lama. Ado lo jauh la, me cima, apa amau amengalari ha. Cepat bawa ni sihir surat, jenaruh suruh ingat dia time ni, aku, ini dah suruh dia kisah ni, tak kubi tak kubi, bawa la bi, lulu kau tengah nelayan biro siung insin ni cai, lulu ni besok ni cai mabe, asam jam yang zaman cari ni lene dega, tenan ni lene cisa ngaya biar ke, elok jenaruh elok biar balai, jenaruh cai ni biar jawab, saya cium nyuruh jenaruh saya mohon jenaruh, saya mohon semua beri gono, semua ni lekam. Tadi tanah lu, siapa pun lecana tadi bebal. Aku nak buat pialon ni. Cita ngaya ni ada tanah, cina lu ada soal. Aku nak buat cengalan luar ni lu. Ni nak buat apa tu lu ni? Aku bibi semua lu, cina lu bibi bawa gue lu. Ada lu dia lu senang lagi dia kajar. Tanah ni ni cita ngaya jauh. Kau jadi bateri mana macam? Cincau dah la, heihau dah la. Halo manggu, mesti jalan. Lepas ini ni, sampai ni jalan. Ada korang kan ngasai gua salam sura kisah. Atau ini ama, pido luru ye tu bora. Sultan mana ye agamu? Tiup binasi lusiunga, nengang dahu, tomiu kau. Pertama nengang dahu, tudia nengang dahu, tadia nengang. Pertama dansa, tudia dansa, tadia dansa. Pertama dansa nengang dahu sura. Kau time ni kau nengah mana? Mahuk dah mana mana ni aku mute mama lama kahne luzam mute. Nipa yesa jomah mugo. Ye tau de tu ini tolan ye de nengah dah mute. Adalu tolan ni aku tau macam tau macam. Adakah piya mama macam de nengah dah mute. Pertama dansa nengah dah lu khawal. Mati am mugo le lama kahmu. Ani mati yang mugu tolan boleh wemlebu. Ani lo tolan ni adue, thong caca, tan caca. Ada kuwa piyai, piyai bersih. Umma piyai, sida sida caca le, subazu, kume kunai lo, kugoji lo, kujemi lo, luru kongsang doa san suci lo, thong macau, tan macau, lo kejar. Ne bau nasi ni ba. Dulu lo nama macam cibem, sida sida luru jero kongji ma. Pisa kejarai, yang sini tangga canda, bapa alu. Jadi sih lulu jero pun cima be, jasun kau lom kejarai, sengane aje, sih tan candu, mahu mau ulu lulu tu ye kau mew. Turuha, pertama dansa, nengen dari pi. Turuha dansa nengen nasu raga roh, mati amu guru lama kan, tapi me, matolan ye.
mata yang mu gula makamu, mata yang mu gula thok kamu, mata yang ada pemma menibu, tu do, tolan je le seto, masih. Adi nengan dah gula, tu dia danza nengan dah lu kembali. Tadi ada danza nengan dah garo le, lewa le, chance yo bo kau tanya, lu danza bo. Mata yang mu le, mata yang mu mian tipe me, kau mesti sayu. Aba kau zah ni nak kemar, aba aba lu kobi, ama kau zah ini, ama ama lu kome kau zah lu ini. Ama ga kau zah me, ma kau zah buat orang. Ama lu deh tu ga kau zah me, ma kau zah buat orang, mesti jadi bu, ku deh ga cobi lo, ama ama lu ni deh kau ni. Ku ke sekarang ni lu leh bawa ini, ilit lu kore, je bosi lu ranza gu, tatiya danza, anyan zah nengan dah lu kawan ni. Betul tu, tu ngaji main bio sura sini. Panapu tak dulu main sura lumiu. Ado, tu pelu nengan dah pichin badle. Ramalan dah nengan dah dudia danza, dudia danza. Biar biar cema. Ani dudia danza ni, ajau so mandai dah khusi bahsi. Ye bosi luranza, ajau so mandai ngaro. Sluta mandai lu korre, sanese mandai mami. Jibozi luranza, cawion song, atau no song, jema sain jen song kaisadi, adi, sokcha mana ye, akau muka bi. Tadi ya luranza, anyanza luranza ha, nombor tung soye, sokcha mana ha, nombor le soye, tung ne le ha, hei doma mana cinc sain lu mayare, wadi lu bi. Elaku, tadiya danza nengan dana, tadiya nengan dana, suka mana yang subiyo, saya mau kain laga, tamai ma senza masih sura sao, coba bi, hari sao mama, kau jadi ada, mati amu lego tolong ye le dunia, mati amu main tipe me, mati amu lego masan jen ye be me, matau kane tu, dia ada pepi, dia ada pepi, kau mida su, kau luda su, kau sah biyo sura nyanza. Ani ni apa? Suka mana ye akamu? Ani suka mana ye akamu ye nama? Biar sama mana yang korre? Bido ludo ye susi ni nyote ah? Cina sekarang, nanti sengah sura kongsi ko, cina di jauh ya lini sonda mampir. Nanti sengah ko, cina pelu tuan si cendale sura sura jiwa cek. Aku cina biar biar me, yosin sekarang dah kaya, jauh ya lini cina sonda cemale. Sotam mana sura sana sih mana? Tapi mana mana lego sih deh, ojo mana dia sih mana ule biu mana? Adi mana itu gugu coro no kan biu bi, sangat jisu ni nanti, was jolo korre, pisang kuilu korre, sotam mana sana sih? Adi sotam mana oma, emak dama akon ne, biar semua mana lu korre, pido ludo. Joshin zakali yang nama ga, no one ke Jessica. Jessica aku, betul ma, mata pula lah. Jessica sura kau malu, tiap kama mata pula. No one ke Jessica. Ani Jessica sura kau malu, ada tungsen yang lini esue. Ini orang yang niu teli niu ma. Sado sanyi say ma, lalu orang kau malu dia. Morega, lala papa, jojo jojo. Puri dah orang cai de, nizi kaili. Holu walai Jessica, Dilu walai Jessica. Sado sengal, lu doang alor banyak. Teh salu yari sado seng. Tapi orang ni sado sengu. Ini ya teh betul kumpul maya ta. Pemalu biar ye wenji teh yau ye ta. Abah mar zone yau lari. Zabo way mar tanya. Jessica aku kore. Ini dah ayat ni mian ni leh cimun Jessica caca malan. Jessica yau lari leh cimun, kaca kat tengah gua topi lo. Lubung lema, siwa tereng, tanah ni pita. Tuh yang ni mana ledo ada Jessica. Yang gua ini pilih ni tanah gua kain ni. Lo dokong ni mai taka, cimau ni. Lu tong alau sih sah ni. Cepi lai telu, padu mian dale, padu mian dale. Alu angkau ni ngong dah jalan. Ajau dia cisure, madom dia yamu ni kui mule. Time ni negara ni mah pilih pita sih dah. Lenne aku ni nangcin ni. Cepi lagi telur itu mienda le, cep bahagian ni semua kita rutin. So biro, abang marzu ni,
တို့တော့ကွန်ကရစ်မဲ့ဒါဆိုင်ကြီးကနေပြန်ထွက်သွားတယ်။သူ့ရဲ့နေမှာတိပွဲဝင်သွားတယ်ချက်စစ်ကအဲ့ဒီအိန္ဒိယနိုင်ငံရုပ်တရည်မှာရှိတဲ့ရဲတွေကလည်းဘလောက်တောင်ထူးချွန်ပြောင်ပြောင်တဲ့ရဲတွေလဲဆိုတော့အမှုမှန်ပေါ်ပေါက်အောင်မဆောင်ရွက်ပေးတဲ့အပြင်အမတ်ရဲ့တာပြစ်လိုက်တဲ့ကြီးစံကိုတော့လဲပေးထားတယ်ကျွန်တော်တို့မြန်မာနိုင်ငံဦးရဲတွေတော့မတော်ဘူးရုပ်တရည်ရဲတွေကကျွန်တော်နိုင်ငံဦးရဲတွေကတော်တယ်ယဉ်ကျေးတယ်တိမ်မွေ့တယ်စကမ်းရှိမှကတ်ထားတဲ့ဆလုံးကရှင်းတယ်အင်္ဂလိပ်လိုရောပမာလိုရော May I help you ကုညီပြစေကုညီဖို့ဆင်နဲ့ခတ်တာကကျွန်တော်တို့ကသူတို့ကိုကုညီမတောင်းရဲဘူးအဲ့တခါလူကြီးတယောက်ကရဲဘော်တယောက်ကိုသွားပြီးအကူညီတောင်းတယ်ရဲဘော်လေးကပြန်မေးပါလေဘလောက်ဖို့ကုညီရမလဲအိမ်မှာမြမဗီဒီယိုဇာတ်လမ်းလေးကိုအင်မတန်ကြည့်တယ်ကျွန်တော်သားကျွန်တော်ရောက်သွားတယ်ကြည့်လိုက်တယ်ရဲတွေဝင်လာတယ်တီဗီကိုပိတ်လိုက်တယ်သားကြည့်နေတာမလားဘာလို့ပိတ်လိုက်တာလဲအဖေပြန်လာလို့ပိတ်တာလားစာချက်မလို့လားမဟုတ်ဘူးပေတယ်ပြီးပြီလေးကသားကြည့်ပြီးသွားတယ်ဇာတ်လမ်းမပြီးသေးဘူးလေကွာခုမှရဲတွေရောက်လာရဲတွေရောက်လာမှတော့ဇာတ်လမ်းပြီးပေါ့ခင်ဗျာအဲ့တော့သားကိုကျွန်တော်ပြန်ပြောရတယ်ငါသားမင်းငယ်ပါသေးတယ်ကွာတကယ်လူလောကကြီးတည်းမှာရဲတွေရောက်လာမှကိုရှုပ်တော်တဲ့ဇလန်းတွေအများကြီးငါသားရဲ့အဲ့တော့ပြောနေတာကအိန္ဒိယနိုင်ငံနေဦးတယ်ဒီမှာရှိတဲ့ရဲတွေကအမှုမှန်ပေါ်ပေါ်ရွတ်တဲ့မကြိုးစားတဲ့ပြင်ပြစ်လိုက်တဲ့ခြေစံတော်လဲပေးလိုက်လက်ပေးလက်ယူချက်ဆောင်အချင်းပြတ်မှုဘလောက်တော်များနေအဲ့ဒီဂျက်စီကာမှာစပီနာလို့ခေါ်တဲ့မြန်မာလေးတယောက်ရှိတယ်စပီနာကပြောကျွန်မမျက်ရည်မချဘူးကျွန်မမငိုဘူးလေကျွန်မအမရဲ့အမှုအမှန်အတိုင်းမဖြစ်မချင်းကျွန်မဘယ်တော့မှမျက်ရည်မချအဲ့ဒီကလာစားတော့တဲ့လိပ်စာတွေတိုင်းတင်ရင်ကိုလိုက်အကိုအဲ့ဒီကအကိုလာစားတယ်လေအကိုရှေ့မှာအပြစ်ခံလိုက်ရတာကျွန်မအမသူစက်တီတော်ကိုဆင်သွားလိမ့်တယ်အကိုရဲ့ကျေးဇူးပြုပြီးတော့အမရဲ့တရားဟောမှာတက်တယ်ထွက်ပြီပါအမရဲ့အကိုတို့မတို့ရှေ့မှာဖြစ်ခဲ့တာလေဥတို့အန်တီတို့ရှေ့မှာဖြစ်ခဲ့တာလေကျေးဇူးပြုပြီးတက်တယ်ထွက်ပြီပါနော်ဘယ်ကြုံပြစ်လိုက်တယ်လို့ဘယ်သူမြင်တယ်လဲဆိုတော့ချင်းချောက်မှုရဲ့အောက်မှာဘယ်သူမှတက်တယ်မလိုက်ရဲဘူးဂျက်စကာအားလုံးကိုလိုက်ပြီးစူးစမ်းပေးမယ်စပီနာအားလုံးလိုက်ပြီးကြိုးစားပေးမယ်။အောင်မြင်ပါဒါပေမဲ့စပီနာကဇွဲမလျှော့ဘူး။အဲ့ဒီအိန္ဒိယနိုင်ငံနယူးဒယ်လီမှာအင်မတန်မှနာမည်ကျော်ကြားတဲ့ဒရင်တော့ဆုတ်ထမန်နိုင်သမားကောင်းဖြစ်တဲ့မီရာဆိုတဲ့ဒရင်တော့တောက်ရှိတယ်။ဒါပေမဲ့မီရာကလည်းနည်းနည်းလေးဘဝင်ကိုင်းနေအထားကိုင်းနေနာမည်ကြီးဒရင်တော့ပြီးပြီ။မီရာဆိုတဲ့ဆရာကလေးရင်ပြန်ပြီးဆွဲမှုမြို့ကိုပဲလိုက်တဲ့ကောင်။ဒီလိုဝင်ကြီးတယောက်ရဲ့သားနဲ့မော်ဒယ်ကောင်မလေးရှုပ်တဲ့ကိစ္စမျိုးတော့ငါစိတ်ဝင်စားဘူး။ဒီမို့သူကြားတော့ကြားတော့ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံမှာဖြစ်နေဖြစ်တာရှိတဲ့အတိုင်းပဲလူကြီးတယောက်ရဲ့သားနဲ့အနုပညာနယ်ပယ်ကမင်းသမီးလေးတယောက်ရုပ်ရုပ်ဖြစ်တဲ့ကိစ္စဒါစိတ်ဝင်စားစရာမဟုတ်ဘူးဆိုတဲ့သဘောမျိုးဒါပေမဲ့စပီနာကစူးစမ်းတယ်ကျမအမဟာမတရားသဖြင့်လူပုံထဲမှာလူ300လောက်ရဲ့ရှေ့မှာအသက်ခံရတာပါရှင်ကပြောတော့ဆုတ်ထမနိုင်သမားကောင်းဆိုနာမည်ကြီးတဲ့ရင်တော့ဆိုချိန်ပေါင်းများစွာခါပေါင်းများစွာစပီနာရဲ့အထုံးမှုနဲ့မီရာကဒီကောင်မလေးဇွဲကောင်းလိုက်လာတယ်လို့တော့ဇွဲကောင်းနေပုံထောက်ရင်တော့ဆိုပြီးတော့အမှုကိုပြန်လဲလေ့လာတဲ့အခါမှာစပီနာပြောတဲ့အတိုင်းတကယ့်ကိုမတော်မတရားအနိုင်ကျင့်ခံရတဲ့ကိစ္စဆိုတာသိတော့တာနဲ့တကြိုင်နဲ့မီရာဟာစုတ်ထမှန်နိုင်သမားကောင်းပြီပြီသူ့ရဲ့ပင်ကိုယ်စဲအရာခုနကဘဝင်ကင်နာတို့လေဟတ်တာလို့ရှိပေမဲ့မတရားမှုလို့သိတော့တာနဲ့တကြိုင်နဲ့တည်းNew Delhi Evening News ညနေ television အစီအစဉ်ကစပြီးထွန်းလာလိုက်တယ်စပြီးသတင်းထုတ်လိုက်တယ် No one came Jessica Jessica ဘယ်သူမှမတက်ဘူးလားနောက်နေ့မနေ့ New Delhi သတင်းစာတွေမှာစလုံးမဲကြီးနဲ့ No one came Jessica မတက်ဘူးလားဘယ်သူမှမတက်ဘူးလားဘယ်သူမှမတက်ဖဲနဲ့ဒီကောင်မလေးတည်သလားနေရောညာရောသတင်းတွေဇက်တိုက်ထုတ်လွှင့်မှုရဲ့နောက်မှာ New Delhi မြို့ရဲ့ပတ်လည်မှာရှိတဲ့မျိုးနယ်တွေချေရွာတွေကလူတို့ဟာဒီသတင်းတွေကိုနေ့စဉ်နဲ့အမျှတွေ့ပြီးတော့ဒီဖြစ်စဉ်ကိုသိပြီးတော့ဂျက်စီကာဘက်ကနေမခံမရနိုင်တဲ့စိတ်နဲ့မျိုးတလီမျိုးကိုချီးတက်လာကြတယ်။ဆိုင်းပုတ်တွေခံပြီးကျွန်တော်တို့ရှေ့ရဲ့ရှစ်လ78လူတို့ရေတော်ပုံကြီးမှာတသွေးတဲ့တတန်နဲ့စူးစီးညီညွတ်ခဲ့ကြသလို2000ရှိုးအောင်တော်လန်ရေးမှာစီလုံးခဲ့ကြသလိုပေါ့လိုင်းလုံးတွေတစ်ဖြည်းဖြည်းနဲ့တက်လာတဲ့အချိန်မှာမျိုးတလီမျိုးကိုချီးတက်လာကြတယ်။ Justice for Jessicaเจสสิก้าด้วยเตียมญาตามุเปลี่ยนไปเอลูโอ้จั่วๆขึ้นละไอ้เฉิงมาเว้ตะแกแม่เมียนโกรุ่ขึ้นแต่หลู300หาณีเสียไม่ใช่หรอก
ငါတို့ကမျက်မြင်ကိုတွေ့ဖြစ်ပါရက်နဲ့သူတို့လိုတတိမရှိဘူးကြည့်ပါဦးငါတို့လိုမျက်မြင်ကိုတွေ့မဟုတ်တဲ့လူတွေကအုပ်စုလိုက်အုပ်စုလိုက်တယ်မြို့တလီမြို့ကိုချစ်တက်လာလိုက်ကြဖြစ်ချင်ရဖြစ်ငါတို့လည်းဒီကောင်မလေးတွေတတ်သိလိုက်မယ်ဆိုပြီးတော့အဲ့ဒီလူ300ဟာဝုန်းငနဲ့ထရက်လိုက်တဲ့အချိန်မှာပွဲပြီးတော့ပါကျမတို့ဟာအဲ့ဒီနေ့အဖြစ်ပြမှာကျွန်တော်တို့ဟာအဲ့ဒီနေ့အဖြစ်ပြမှာအတိတ်ကမျက်မြင်သက်သေတွေပါလို့ထရက်လိုက်တဲ့အချိန်မှာဘွယ်ကကြည်ကောင်းသွားပြီအဲ့ဒါလို့ဟိုအောင်နေဖြစ်လာတဲ့အတွက်ယူတလီမျိုးရဲ့အမြင့်ဆုံးတရားရုံးကဒီမှုကိုပြန်လဲပြီးတော့ဆစ်ဆစ်ပြီးရဆစ်ဆစ်ပြီးတဲ့အခါမှာအမှုမှန်ပေါ်ပေါက်တဲ့အတွက်ထောင်တန်းနှစ်ကာလများစွာကွန်ကရစ်အမှတ်ရဲ့ပါးနဲ့အပေါင်းပါတော့စီရင်လိုက်တယ်အဲ့ဒီမှာခြေစံတွေကိုလဲပေးတဲ့ရဲတွေလည်းပါလာပေါ့အဲ့ဒီလိုနဲ့ဇလန်းကပြီးတဲ့ချိန်မှာပဲအင်မတန်တော်တဲ့ဒါရိုက်တာကပြကွက်တစ်ခုကိုရိုက်ပြတယ်။အုတ်ကူလေးဘေးမှာဆက်ကြီးတင်ငယ်ငိုချွေးနေတဲ့ဇဘီနာ။ဇကာတကလုံးမှာတင့်ခံခဲ့တဲ့ဇဘီနာ။အမငါမငိုဘူး။ငါမျက်ရည်မကျ။နေ့ရက်အမှုအမှန်တိုင်းမဖြစ်မချင်းငါမျက်ရည်မကျဘူးလို့ပြောခဲ့တဲ့ဇဘီနာ။ခုတော့အုတ်ကူလေးဘေးမှာဆက်ကြီးတင်ငယ်ငိုချွေးနေပြီ။အမနေ့မှုမှန်တိုင်းဖြစ်အောင်ငါစူးစမ်းနိုင်ခဲ့ပြီ။ငါ့ကိုငိုခွင့်ပြုပါတော့။တိမ့်တိမ့်လိုက်လိုက်ဆိုက်ကြီးတွေငိုကျွေးနေတဲ့ဇဘီနာ။အဲ့ဒီအချိန်မှာမီရာရဲ့စကားလေးတစ်ခုနဲ့ဇကာကိုအဆုံးသတ်တယ်။မီရာကစကားတစ်ခုပြောပါတယ်။တကယ်တော့တဲ့။အမှန်တရားဆိုတာပြည်သူလူထုရဲ့လက်ထဲမှာပဲရှိပါတယ်။တကယ်တော့တဲ့။အမှန်တရားဆိုတာပြည်သူလူထုကြီးရဲ့လက်ထဲမှာပဲရှိပါတယ်။မကြခင်မှာကြာရောက်မယ်2015ဆိုတဲ့ကာလကိုတကယ်အမှန်တရားဟာပြင်စမမန်တိုင်လို့ခေါ်တဲ့ကျွန်တော်တို့ပြည်သူလူထုကြီးရဲ့လက်ထဲမှာပဲရှိပါတယ်ဆိုတာကိုသတိပေးပြောကြရင်ဒီကိုချုပ်ပြစေ